南无ဒါနဲ့တိတ်ခိုက်ပြန်လေးနဲ့အဆ
ဖြစ်တယ်လို့ဖြစ်တယ်လို့မမြင်ဘူးလေဖြစ်တယ်မဖြစ်ရတော့လို့ပြဿနာပေါ့အဲ့မှာယဟန်ဤသူပြောတာဖရာပြီးတော့ဖရာကြွလာတယ်ဖရာကြွလာတယ်ဖြေကြတယ်ကတော့ကြာမှာဖရာဤစင်နေတယ်ကျသားတို့တဲ့ဗျာမလာရင်ဖေကြောင်းရောက်ပြောနေကြတယ်လူဒီရနေဖရာပြီးတော့
买那，到那里要讲小家伙，嗯，陪阿妹去那个，陪他都都都来干点啥耶？那撇点路，陪他路家里去，撇点路，哎呀呀，慢慢讲，撇点没撇点路咩？干嘛在干啥？伊也没修路嘞，撇点路，撇他路咩？撇点啥撇点啦？撇他嘛？哎呀，你上辈子嘛，陪阿小东个，你不上啊？喏。ทีนี้วัดขึ้นมาเว้ยไอ้ปู่กูว่าสิทธิ์ดุยผิดแก่ล่ะผิดแก่ล่ะเนี่ยมีเรื่องๆน้ําผ่องก็ต้อยอยู่ဖြတ်ผ่องอ่ะต้อเนี่ยอีกคือว่าตะบงนี้ก็อันตรายขึ้นอ่ะเนาะชินอ่ะล่ะเคยเห็นอ่ะกุญแจนี่อยู่ตัวสิทธิ์ตันเนี่ยโปตามันทันอ่ะกุญแจนี่บาได้ปู่อ่ะเนี่ยสิทธิ์ตันเนาะทีนี้ท่านมาเนี่ยสิทธิ์ตันจะมีเนาะสิทธิ์ตันนี้ตะญาญาเนาะอปุถุกูนี้นี่คุยอ่ะได้ลาญาเตเลปาเนาะเตตาลีนี่ตัลลานี่เนี่ยเออตุยอกတော့ပါဂုတိနေမနေ့ကျန်ရဲ့တပတ်ကပူပြပါဆိုဟေးဟေးလို့ခေါင်းနေတာเนาะညကြတော့ဒီမနှောင်းရဲ့เนาะစလုံးနေမှာကလေးမာလေးကိုလိုချင်တာကလေးမာလေးကိုလိုချင်တာယောက်ျားမရှိမှဖြစ်မှာဟုတ်အဲ့ခန္ဓာထိမရခန္ဓာကိုခံလေထိမလို့ပါတော့အဲ့နေတော့ဗရမလုံးလေးထဲပေါ်သွားပြီတော့တပည့်ယောက်ကိန်းထိုင်လိုက်ပြီးတော့ဗမာပြောက်တယ်ဆရာကျန်နာပညာတော့ထဲပေါ်သွားပြီတော့မြစ်တခိုးလို့ဆိုရအများနဲ့ပြောင်းရင်းလို့လည်းမရဘူးအတက်ဆံလည်းရတယ်သူ့ရဲ့သတိလည်းတိတ်ပဲလိုက်တယ်ဒါရုပ်မှန်တဲ့အပြင်တော့အနေကျလိုက်တာပဲဆိုင်မလို့ဒီမှာကမတန်းမနေဘူးအနန္တကခုသားလို့ပဲမတန်းရှိတယ်ဘာပေါ်လဲတတိပါလာနေခုနငါတက်တဲ့ပုဂ္ဂိုလ်လိုပဲနော်အနန္တမှာသူတော်ကျိုးပြီတဲ့တန်မြတ်သထောင်းနေထောင်းနေတဲ့ဘာသက်သက်မှာတခုစုတဲ့အတ္တခံတာကိတာလို့အချင်းပြလာတယ်တဲ့ဆောင်းနေရတယ်ချင်းပြလာရင်ဆောင်းပါဘာမို့လဲအဲ့တော့ဘုသူ့ကိုမှအနိုင်မရှိဘူးဘုသူ့ကိုမှပြောလို့ရတယ်လေဖိပြီးမပြောနဲ့နော်သင်သေးတယ်နဲ့လည်းမလုပ်နဲ့အကုန်လုံးမှတ်တမ်းယူနေတာသူတော်ကျိုးပြီတရက်ပြန်လာမှကြီးပဲအရင်နဲ့အပြန်ပြန်လာမှာပဲဟုတ်ပါ့လားဒီတင်ကြပြန်ရရှိနေဆိုတဲ့ကောင်လည်းသိကြပါကြတယ်ဘောကမှာမြင်းမြောင်တာမရှိဘူးလို့မြင်းမြောင်တွေကိုဖက်လိုက်တာစပိုင်းတစ်ခုရဲ့စိတ်ပိုင်းဖြစ်နေတယ်တရက်ပြန်လာမှာပဲဟုတ်ပါ့လားပြန်လာမှာပဲချိန်ရပြန်ကြွေးဆိုင်ရမှာတကယ်ရလားအခုမုန်လေးတဲ့တော့ဘုရားတက္ကရာကြီးကြီးကြီးကတော့ကြာရတယ်နော်မော်ဒယ်ဆိုပြောဆိုရင်ကိုယ်လေးမှာကံကြိုက်တာရှိတယ်ကိုယ်လေးမှာအများကြီးလိုနေနေလာလို့ရှိတယ်။ဒီမုံတိုင်းမှာဒီတရားလုံးဒီကဒီကမှန်လို့ဒီလိုမျိုးပြုသေးလို့ညအကြီးကမှတောင်းကြရတယ်နော်။တင်ပေါင်းများတဲ့ငါးတွေကိုမြိုင်တန်းဒီတိုင်းကအုပ်လည်းကလည်းအများကြီးပေါ့လား။အဲ့ဒါပြောလိုက်ရတော့ဘုရားရှင်တော်မရှိကြဘူး။ခန္ဓာကလည်းမအတိကြာပါကသူတော်ကျိုးပြီးအုပ်လိုက်တော့အလက်ကပြန်လာမှလည်းဘူး။ဟုတ်ပါလား။ဒါကဘုသူ့ကိုမှဖြစ်တာကင်းမဲ့တဲ့စိတ်တွေဒေါသနဲ့နော်မတိုက်ခိုက်ဘူးမကြည့်လိုက်ကြည့်လိုက်လည်းပြန်လာမှာပဲဟုတ်ပါလားတကယ်ကြီးတဲ့ပုံပုံကျကျတော့မဟုတ်ရဲကောင်းနော်မြစ်တာအကောင်းဆုံးလို့နားလည်းသွားကြရတယ်ဟုတ်ပါကဲ့နော်နားလည်းခွတ်လိုက်ကြရမယ်နော်ကောင်းပြီတော့ဟမ်မလဲပါဘူးနော်ဒီလိုက်ကြည့်ရင်တော့စပါတော့လေတိန်ငန်းတဲ့သမာဓိဇာတ်ပိုင်းရှိရင်ကလေးတွေအရိယာရှိအောင်ဘုရားရောက်ဆိုပါအောင်နော်သောတပတ္တိမေဖို့ငရဂါမိအနာဂါမိအရဟတမေဒီကအရဟတမေအရဟတဘုရားဆိုတာနော်အရဟတမေအရဟတအဲ့လိုပြရမယ်ရှိရအောက်ထည်ဆုံးတဲ့သောတပန်ဆိုရင်တော့တိုင်ပြန်အစကအတေချေရမရအများကြီးဖြစ်သွားပြီပေါ့နော်အဲ့တော့မှတ်မှန်တက်လာတိုင်းမှာတန်ပြန်လည်းရှိတယ်ပါကြည့်ရမယ်ဘယ်လိုရသမပေါ်လဲတော့တန်တန်လေးရှိတယ်။ဒီကောင်လေးကတန်တန်လေးရှိတယ်။ဒီလိုခင်မှာဉာဏ်တစ်ပါးဖြစ်နေလို့เนาะဉာဏ်တိုင်းလေးအဲ့မျိုးမှရှိတယ်။ရှင်လေးသူ့ရဲ့တနည်းတွေမိဖုရားနေတဲ့ညီနဲ့မောက်မားတာလေးရတော့တားစီသူတော့ညီကထွက်ပြရတယ်။နောက်ရွေးရောက်တဲ့ခါမှာကေဂျူကိုစာပေးခိုင်းတယ်။လုံးလုံးကိုစာပေးခိုင်းတော့ကျေကျော်လည်းပဲတောင်းတရားနတ်တော်မှာစာပေးရမယ်ဆိုရောက်အောင်သွားမှာဆိုတော့ဒီနေ့စောစောတန်ခါးကြီးအာရုံစက်တဲ့အချိန်
ကံကိုဆောင်ပြီးတော့မိုးရုံကောင်ကိုရောနေပါတယ်။ထဲပြီးတော့မှဒါလေးကိုချပြခဲ့တာ။အလုံးကျတော့သိတော့သာတွေ့တော့ဘယ်ရင်သာတော့လာထွက်တာနော်။ထဲပြီးတော့ဟာသုံးစမ်းတော့ဘလူးမှတန်ခါရဲမပြောရင်မပြောတင်ကြဘူးခေါ။အမှန်ကောင်းဆုံးတန်ခါမှတာဝန်ရှိတယ်လို့သာတော့လာဖြစ်တော့ဘယ်ရင်အမိတ်ချတာ။အဲ့ကောင်းဆုံးမဒီဘူးတဲ့။ဒဲဘူးတဲ့မှာစီတည့်ကျဆုံးတော့ပြောတတ်တယ်လို့အမိတ်ချတယ်။ခင်ဗျားမင်းမင်းအဲ့အနာရရပြင်းစင်းမိတွေထိုးနေရှိမှာဒီလိုပဲမှန်ကိလေခွေရဲ့နဲ့ငါရနာလို့တဲ့ကိလေသာတန်းတန်းနဲ့ပြည့်ကျင်မှုလို့ခေတ္တတောက်ပြတာအတောက်ပြရတယ်နော်အဲ့မှာတရားကျင့်တော့ဟာတရားကျင့်မဲ့အရတ္တကိုရောက်ပါလေယန္တာပါလားရရင်လည်းရှိသံဃာလို့ဧတုပြုတော့ဆိုမှာပွေပြီးထက်လိုက်စီလဲအိမ်ပြီးလဲညီပါအရတ္တကိုစားအောင်တရားပြန်ချမူရနာမနခသီလေအိမိလေရင်ဆိုတော့သုံးကတော့ကျတော့အရှင်မေကြီးကဘေကံနိုင်ညာနာဆက်တယ်လို့ရှာတော့ဆက်လိုက်တော့ဘဝတစ်ခုမှာတဲ့အသားတွေကျော်နေတဲ့အချိန်မှာခင်တော်ကြီးကသာလနာဆက်တော့ဆိုဖယ်လေးပြန်လိုက်ပြီးဒီနေ့ရေကောင်းလေးပြန်ဖြစ်တာသာလာခင်တော်ရအောင်ဖမ်းပြီးတော့အမိလေးပြီးတော့ထဲဦးနဲ့ပြစ်ချလိုက်တာအဲ့ကတည်းကအရှင်နဲ့တန်ပြန်များပါလေကြာလိုက်မှလာလေကြတော့ဟောဒီကနေ့ကသွားမှာပဲဆိုတော့အားလုံးတင်ကလွတ်လိုက်ရတယ်အဲ့မှာအလုံးကြာလာဖြစ်ခဲ့တယ်နော်ကြောပတ်ပတ်တက်လာလိုက်မှတံပြန်ရှိတယ်လေကလေးကြာလာလားမြစ်တာအကောင်းဆုံးပဲတော့ပေါ့နော်တက်လာလေးစိတ်စိတ်ရဲ့ကိုယ်စိတ်မဖြစ်အောင်တောက်ချောင်းဆိုတော့တက်ပြီးပျော်တဲ့ပီပီဆိုင်နော်ပီပီစိတ်နေတော့ကလေးကတော့ဘုဒ္ဓပေါ်မှာမှစက္ကန့်မင်းဖြစ်ပါစေနော်တဲ့နဲ့ပုံနဲ့မလုံးနိုင်နဲ့အတင်းမပြောနိုင်နဲ့အကုန်လုံးကြီးဆိုင်ရတယ်အဲ့ဒီကိုပြန်ဆန့်တာလေကျလည်းမှတာပြီနော်အဲ့တော့အကောင်းဆုံးကတော့ဘာကောင်းလဲဖြစ်တာအကောင်းဆုံးပဲကျလည်းဒီလားဟောပြီနော်ဆက်အောင်ကျအထက်မဲ့ဆိုရင်ဆိုပဲမရှိပါဘူးတန်မြန်များပါပြီနော်အဲ့ဒါဘုရားပြည့်စင်တာဆိုအထူးဆိုပဲမရှိဘူးတန်မြန်အစားများလေမိပါဦးလေတော့ဘုရားပြည့်စင်ရဟန္တာမျိုးရှင်းထားပြရတယ်အဲ့တော့မြေကုပ်ပေါ်မှာပြစ်တာအများကြီးမှလုံးလို့ဒီရရဲ့တန်ကြန်လေးရတော့အမှန်များဟုတ်ပါ့မလားဒါလေးမျိုးကြီးတယ်ဆိုတော့အမှန်လားလို့ဟုတ်လို့ဒါတော့ကြိုက်ခက်ခက်ကြီးတာနော်ကုသလေးမျိုးတို့ဒီပါကြီးလို့ရှိရင်ဘေးကမရောမလဲနော်ပြည့်ရောဘူးလို့ရေလုံးခက်ခက်ကြီးအရန်လားရေလုံးနဲ့မှချစ်တယ်မြတ်အေးလေးတော့ကြည့်ရတယ်အမှန်ကြီးတယ်မျိုးအမှန်လားသိမထားကြဘူးနော်ဘာအောင်ခဲ့ခံပြီးတော့ဘုရားကမှန်လိုက်တာသိရတယ်နော်ခေယုတ်လေးငယ်တဲ့ငငယ်ကပုံလေးကြီးပေါ်တယ်ပြီးပြီးချစ်နေကြတာပြီးတော့ကြည့်လဲအရန်ဆိုရင်တာပဲတတိမှလည်းဆိုရင်တာနော်ဖြစ်တာကြီးမှန်းတယ်ဒါမှမဟုတ်ကိုယ့်ရဲ့တက်ကပြီးပါတယ်ကိုယ့်ရဲ့တွေကပြီးမှလို့တော့ပေါ်လာတယ်တဏျာများတယ်နော်ဒါမိဘပုံမှန်ကနော်အမှန်တန်ချစ်တဲ့တက်များတဲ့ပုံဆိုရင်တော့ချမ်းသာတယ်ကနမလေးချာကလေးဆိုရင်ခြံတယ်ကြည့်နော်။ဒါခံရည်တွေပြောင်းကြပါနော်။ပြန်ကြပြန်ဆိုအောင်အမေမာလေအမေမာလေအမေမာလေပြန်ဆိုအောင်အမေမာလေအမေမာလေအမေမာလေအဖေနဲ့အမေမတက်လို့ရန်ဖြစ်ရာနေရာနေလေ။အပါနဲ့နော်။ဟုတ်ပါလားစီပင်းစီပင်းအမေမတယောက်အမေမတယောက်ဘာမှလုပ်နေနော်။သူ့လူမယားပြန်တဲ့ရင်ပြန်ပါ။ဟုတ်လား။တယ်လေနော်။ကြားနေသွားပြီးတော့ဒေါသမဖြစ်နေခုရှုံးသွားလိမ့်မယ်။လုံအောင်ရှာပြီးပြန်စည်းစံပေး။တယ်လေနော်။သွားပြီးတော့ဒေါသမလုပ်နဲ့နော်။ကိုယ်ပဲခံရလိမ့်မယ်။တယ်လေကြားရလား။သွားပေါက်တယ်နော်။တကံတယောက်စီပုံစံရောက်တာလေ။ရောက်ကလည်းပဲကျိုးပြီးတော့လဲမနေထက်တက်လာရတာ။အဖေကကြီးလိုက်တော့တစ်ခါမှမပြင်ဘူး။ဒီကရကန်းဆောင်ထပ်ပြီးတော့ဗျာတဲ့ပုံနာတော့လာတာတဲ့။သူဖြစ်စင်မှလို့လား။တယ်မဲ့မကြောက်တော့တော့တယ်မဲ့ကြီးပုံရဲ့တတ်တရားပဲဒီပြီးတော့တဲ့အမေနဲ့ဒီမနေ့တော့တဲ့အဖေကိုကားမုန်းတာဆောင်းနေအဖေကိုတိုက်ရည်တင်ပေါက်တာတတ်တော့ပြစ်ချင်တဲ့စီကြီးပေါ်တာအဲ့လိုဖြစ်ခဲ့ဘူးလေအဲ့တန်ရံဖဲရညာမှန်းပြီးမတိရံဘူးလေစာသမားလားလို့မနေ့တော့စင်ကူမှခဏနားရမယ်နန်းထွက်ချောက်မှကားတက်လို့ပါယုတ်ိတာဖြစ်ပါလားတွေးနေတာလေကျန်တော့အဲ့လိုမှလည်းပြီးတော့တွေးပြီးတော့ပြန်ပေါ်နေခင်ဗျာအကန့်အပိတ်ဖွင့်မဲ့ခါဦးကြီး
ิบากวิบากเออตัวกูอเงฐานะปาฐานะกูก็ทําไม่ใส่เนาะอีรู้อ่ะเจตุเลยบ่ได้เลยมะล่ะอะน่ะน้ํามันเลยเป็นเนี่ยตัดจิตได้ปอกได้ขึ้นมาติยอบ่ไอ้ไหนขันอ่ะสุวรรณขันลาภิวรรณขันตลอดมาอ๋อดูนี่เลยมาละนี่เห็นได้เนาะถ้าแล้วน้ํามันจะได้มาอูลูกอินเนสันฮะเปเทศีเนี่ยน้ํามันจะละอูครับบ่นะเปเทศีเนี่ยน้ํามันจะละจําได้เออถ้าเฉิงมีได้เลยตัดมาพุทธะเอาจะมาที่ไก่ได้เลยจิตุติมีเตียะจิตมันยานี่จะช่วยได้อาเมยะได้ถ้าผิดแก่มีเนาะพี่รอကိုမိုင်းလူသားနော်ကိုမဆွနဲ့နော်မိဘမိဘတကယ်သာအမေကဘလောက်ကမ်းအမှန်သာကြလေနော်သတ်လူအဖေကပို့လို့အငယ်တွေပျောက်ထားတာအဖေအဖေပဲအမေကလည်းသူမလားသူခံနေလို့ကိုကချစ်အမကုတာဟောကြောင့်မကုတာဘူးအမေလည်းဘလောက်မှမမဆိုင်နော်ဟောပေါ့လားကိုကကိုအပင်းလားပြည်သူမိမိချစ်ရမှာအကန့်ဆွဲထားကြဘယောပြည့်တယ်နော်ဓမ္မတို့တယ်ဆက်လက်ရမယ်နော်ပါပြီကျမ်းမပါအောင်နော်ဒီနေရာမှာဘုန်းကြီးတို့ပြင်မာတဲ့ပုံပုံကြရင်ဘယ်လောက်ခံရလဲဒီကံမှာလူစင်စက်ကံတောင်မှမသေးဘဲနဲ့ဘူးပဲနေရတာဖြစ်ဘူးလေဒါတောက်ထားမလဲပါရနော်ဒါလေးထပ်ပြီးကျွန်တော်ပြောအောင်ဒီနေ့ယဟန်တပါးကသူကသူကခက်တော့ဘုရားထံကိုအကြတယ်ဘုရားကကြီးလိုက်တယ်တဲ့ဘွားကြီးကိုသူဝိထိလုံးမှာနောက်ကြည့်တဲ့တပါးတိတ်ကြီးကြီးကမြင်တော့ဘူးကနာတဲ့မမိုက်နေတဲ့ခုံနိုင်ခက်ခဲမရှိပါနဲ့တရားတဲ့ပြောရဆိုခက်ခဲတာကြောင့်ပေါ့နော်အရှင်လက်လက်ပရိဘဲနဲ့ကိုငေးကြမှုလေလို့ဘုရားအမိန့်ရှိလိုက်တော့သုံးလို့ပါရတယ်ဘုရားစိတ်စိတ်နေတယ်ထက်မကောတရားတော်စောက်တယ်နော်နေဆောင်ပြီးတော့ဘုရားဘဝရောက်တော့မှာဘုရားဒီလိုဆောင်နေပြီးရဲ့ဘုရားရှင်ပြိဉ္စံပြီးတာကနောက်ပိုင်းလေးမှာတကယ်လေမြန်မာတကယ်လေမြန်တော့တာလည်းမလဲပါဘူးနော်တော့တာတကယ်လေမြန်မာတာလေးတယောက်နေရတာတာလေးတယောက်လေနေမြန်မိတ်တဝိနေကခေါ်မိတ်တာဒါလည်းမနေမြန်ကြီးပါလေသိုးလို့ကြီးတာနော်အဲ့မှာအမြဲတမ်းပြီးပါအောင်တုံ့လန်ထိုးတဲ့ခြေရှိတယ်ဒါလည်းဒါပြန်မှားတော့တေုပ်ခေါ်တယ်ကျွန်တော်လေးပဲနော်အာရီကတားမိခဲ့တော့ဖြည်းဖြည်းနဲ့တာရေးစောစောတက်တက်ပါစေ။အဲ့ဒါကဘုရားနဲ့။ဆာယုံပြာတက်လက်လိုက်လို့နော်။ဘေးအိတ်အိတ်နေတယ်။ဆာနှုတ်လန်ထိုးတာ။တနည်းအားဖြင့်ပြန်ပြည့်ရင်လည်းပူအောင်လက်နဲ့ထိုးလို့ပြန်လုပ်တာ။တမီးလေးဒီသွားလိုက်ပါစေ။မအားဘူး။ဆာချက်တော့မင်းသားတော့အကြောင်းတွေပြန်ပြီးတော့ဆက်ကျင်နေလို့တယ်။ဒီမှာဖြစ်စေခြင်းတဲ့ပုံစံလေးကိုဆက်ကျင်နေလို့တာ။ဟုတ်ပါလား။ทีมนี้ได้มีเปลี่ยนแปลงไปเยอะมีอยู่ไม่อย่างอาชีพนี้ต้องน่ะคือว่ามีใบเนี่ยก็บอกเราต้อนน่ะเองเนี่ยก็เป็นคือผิดตรงจังต้องน่ะดูเนี่ยถูกป่ะนะอะไรเนี่ยติดมาอีกเลยนี่ก็เลยเนาะแต่อย่างพวกมันสู้นี่ล่ะตัดดิคิดครับไอ้ลงเนี่ยสู้ซ้อมมา16เนี่ยตันยောက်อ่ะไอ้กองเนี่ยตัดดิสู้ละเนาะอภิยะเองเลยว่าเนาะอเมเนี่ยตัน2หยกแค่เจ็บเนี่ยဒါအမေကတော့တော်တော်သိနေပြီငါသားလေးရဲ့စိတ်ရှင်အခုတို့ညာနေပြီတဲ့ကျန်တဲ့ညာနေပြီလက်ဆက်သွားရင်တော့အမေကြလာမှာပဲငါလည်းနားလည်းမပြောတတ်တော့ပြောတတ်တဲ့ဆယ်လည်းတွေ့အောင်ဆိုပြီးတော့တိတိအောင်ခေါ်အဲကြောင့်တန်းဖြစ်နေပြီနော်ဟာတဲ့အမေကိုတထောင်ပေးမယ်တဲ့ဥတည်းစောင့်မလားငွေနဲ့လေးတော့နော်ဥကတထောင်ကချွေးနဲ့တထောင်ကအားတုံးလာတာဘေးတော့မတုံးလည်းဖြစ်ဘူးမန္တာလေးကတုံးနေတော့စောင့်နေသူတကယ်ရအောင်စောင့်နေဘုရားဥပုကမနေ့မိုးလေးတည်းကကြောင်းကိုသွားရတယ်ဒီမန္တိတာယူပြီးတင်းနေကိုကြောင်းမှနေရတယ်တုံးနေမနေ့မှငါးတက်ခံပြန်ရွှေတော်နေမှာရှိသေးတယ်နော်ဒါပဲဆိုရင်လာကြကြောင်းမှအိတ်ကတုံးနေမှာပြန်ရနော်ဒါပေမဲ့ညမဲ့တရားနာရတာသမနာပဲတဲ့အိတ်ပလိုက်တယ်ဥပုတော်ရအောင်စောင့်နေအိတ်တက်ပြန်မကြည့်ဘူးလားအိမ်သာပြီနော်မတောင်းပြာကြီးရောပြာဆုံးပြချတဲ့တိုင်းအတိအိမ်ပါဘူးစားတော့မှမလို့ဒါမလို့မလိမ်ပါဘူးလေတရားမှမနာတော့အတိတို့ပါမလားဟုတ်ကဲ့ပါတယ်နော်ဘယ်နဲ့သာပြန်လာတော့အားလုံးသာအမိရစာမစုလို့ပြေးတော့မစားရင်ဝေးရင်ပြေးတဲ့ပြေးလိုက်ရတယ်တားပြီးခတ်တော့ပြန်လာတော့သူခြေရန်ရဲ့မြင်းကျိုတက်နေရှိတယ်နော်မြင်းကျိုတက်တော့ပူဆိုးတာဘူးနော်အဲ့မှာတကယ်အပေါင်းနဲ့ထင်ရလို့ပြန်လာလို့ဆိုတရားတမောင်းနဲ့ပုံမှုပဲတစ်ထောင်ဆိုမနေမြင်ရတယ်နော်စီမံမဖြစ်
แสดงได้ยาบ่เราเนี่ยถ้าชาวสิได้สิมีการเนเน่บ่เนาะเออนี่ก็แบบสมมุติทุกการมีอมีนาပြောล่ะอเมียเดียวแค่สิกันมาเนาะดาวตัวตัวนี้ถ้าไล่ตัวไหนคืออเมียอายเอ๋ยคือมันตั้งอยู่เดียวแค่สิล่ะก้าลิขึ้นน่ะบ่เนาะแต่แต่ตั้งบ่บ่สิไปตายแต่ทางบ่ย้อมไม่ได้มันไล่มาเนี่ยตายอเมียตั้งไว้สิล่ะเนาะไอ้เล่เป็นชะมันเลยจะชะมามาอยู่အဲ့တော့ကလုတ်ချင်တာမလိုအောင်ဒီနေ့တည်းမှာလူငယ်တွေကပြီးတော့မချစ်တာမဟုတ်ဘူးနော်မချစ်လို့မဟုတ်ဘူးလုတ်ချင်တာကိုသုံးပြည့်ချင်အရှင်ပြင်းတာဒီလမ်းမှာလည်းရတဲ့ချိန်မျိုးအရှင်ပြင်းတာအောင်ပုံစံကျတာမခိုင်နေတော့ဟာဆက်ရည်ပဲလုံးဝလာတော့ကွာဟာတော့ဒေါသဖြစ်တာပူကြတင်းကြအဲ့ဒီလိုပြန်နိုင်ကြတာတော့မဟုတ်လားဒါကမလျှော့နိုင်ဘူးပြောလိုက်ပါရဲ့နော်ဒီဘောင်းတွေချိန်ထားတယ်ကြည့်သွားပြီလို့ဆိုခင်ဗျာအရင်ပြန်တန်တာဥပါဒါခေါ်တာပေါ့နော်ချိန်ရကတ်နေပြီဒီမှာစိတ်ပြေလို့သွားပါတယ်ဒီမိရဲ့သားရဲ့ဒီမှာအရင်ခံစားတော့ပေါက်ပွဲတာသွလုပ်လိုက်တာပေါ့နော်ခါကျရင်ပြန်ဆောင်ဖို့လေမေလို့ချုပ်ချင်အောင်လည်းလုပ်ပလိုက်တော့ပြန်မှာအဲ့မှာထိပုံညာအချက်တန်မဟုတ်တော့ဒီအလှဲ့လေးပတ်တာလက်လိုက်မှာနော်အခုဘက်ကရှော့ပေးလိုက်ရမှာမိရဲ့စိတ်ချမ်းသာကိုရှော့ပေးလိုက်ရမှာပေါ့အချောမနာတယ်အောင်ပြောလို့ရတယ်။ခေါင်းထဲဖွင့်ပြီးတော့ဒါမျိုးပဲချင်းပြားလို့လည်းအိကြပြောလို့ရတာ။အမေရောက်တင်းပြီးတော့ထိုက်ခိုက်တာ။သဘောပါနဲ့။အရေးကြီးတဲ့ချက်ပဲနော်။အဲ့မှာပြန်သားမိရညာ။အဲ့ဒီတင်းပြီးတော့အမေတားပဲမရှိဘူးလို့ပြောချလိုက်တာ။သူ့အစ်စ်တင်ပြတ်တာဆိုတော့ဒေါ်လာနဲ့ပြောတော့အမေဘက်ကလည်းကြည့်တော့စိတ်မချနိုင်လို့ဆိုရင်တော့ဒါလေးကိုလည်းတင်းချော့ခိုင်းတော့အားရမတော့လည်းဒါရေးအမေဆိုရင်တော့ပြိုးချော့တာ၊ခိုင်းချော့တာအဲ့တော့ဒေါသကြီးနေပြီလားအမေကိုလက်ရောက်လေးပိတ်ခဲ့တာပုံလဲမှဆက်သွားတာဒါနဲ့ပဒေချက်တော့မပေါ့နော်လက်ရောက်လေးပိတ်ခဲ့ဆိုတာတော်တော်ပြင်းတယ်ပေါ့အမေပုံလဲမှဆက်သွားတာအဲ့တော့အမေရဲ့အတန်းနဲ့ဖြစ်နေမိတာအားအနေအားအေးမနေဘူးလားအေးနော်သူကခုနကအဘိုးသမားနဲ့အေးမတိုင်တဲ့ဘယ်လိုရှုံးမှာလဲတန်မြတ်အဆောက်အဦမလားညာမလားမိဘအပြင်သောတာပန်ထဲလိုက်အောင်ကဲအစာရည်များမနေနာ။အဖြစ်ပဲစောင့်ကြည့်နော်။ရှင်းတော့တမောတွေကတက်မပါဘူး။ရွေးကြည့်အထက်ထက်နဲ့သူအင်းတွေကလည်းပြီးပါတယ်နော်။အဲ့မှာညှပ်ပြစ်တယ်လို့ညံတာ။ဘလောက်မြင်တဲ့တမောရဲ့တနည်းအားကြတော့ရက်သွားတယ်။မပြေတော့ဘူး။ဆက်ပိုင်ထမ်းတယ်ဆက်လည်းမပါဘူး။အဲ့တမောမှလည်းကူကတည်တယ်။ကံစုံပဲချရတယ်နော်။သုံးခါလုံးမိတ္တဝင်ကြီးပေါက်တာ။သူအမြဲတည်းမဲ့နေမှုကွာလို့သူဖောင်ဖွဲ့ပြီးနေတဲ့ခြားလိုက်တယ်။သူလည်းအောက်ရောက်တော့သူကထွက်တော့။အဲ့တော့မူဆောင်ကြီးကကံဆိုတာအရှိဟုတ်တစ်ခုပါပဲလို့ဆုံးမရလား။အရှိဟုတ်ပဲတော့ဟဲ့လေမလား။ကံပါလေ။ရှိဟုတ်ပါပဲ။ဒီမထားလို့သူမုံလေးကိစ္စမှာလည်းသူတို့ကြည့်တော့နော်။အဲ့မုံလေးကလည်းလမ်းမင်းတော့ပြေးသွားတာလည်းရှိသေးတယ်။အရှိဟုတ်ပဲတော့ကိုယ်တို့များတဲ့ပုဂ္ဂိုလ်တွေဘုံနဲ့ဖြူပွေပါလားတော့ပါလားဒီသမောသားတယောက်စီကိုရေးတာဖတ်ရတယ်ဘုံနဲ့ကသူ့သမောသားတည့်တယ်လားတော့တိုက်ရတယ်ရောရခန့်ရေးလာဒီလိုမှဆိုတာအေးလေးဖုံးဆက်ပြီးလို့လည်းမထူးဘူးလို့အသက်နဲ့လဲပြီးတော့မှပထမ်းရွေတေခံပဲဘုရားပူတဲ့တေခံဆိုပထမ်းထိုင်ရတာဒီကလည်းကိုဝိုင်းပြီးပါဒါပဲအာမေရွတ်နေကြတာအဲ့လိုကြတော့သမောကငြိမ်နေတော့အားသိပြီးတော့ရေးတာသွားကြည့်တော့ဘုံနဲ့ကတကယ်ဖြစ်စီနော်ဘာကုန်းလားဒါတော့ဒီမှာပါကံကအရှိဟုပဲလေအေးများရဲ့အဘူကမနာဘူးလေအဘူများရဲ့လည်းအေးမနိုင်ဘူးဘာပေါ့လားအရှိဟုနေမယ်အဲ့တော့အမေကိုရက်ဒီလိုမရအောင်လက်အောင်ရိုက်ပစ်ခဲ့တဲ့ကံရတာပြင်းတာအမေပြောလိုက်တဲ့မျိုးပိတ်ဖို့ပစ်ခဲ့တာတောင်းတမှုကိုဖြည့်ဆည်းပစ်ခဲ့တယ်မလားသူလည်းလမ်းကြောင်းကြောက်တာလည်းဒီဘာမှရွေးကိုမရွေးပါဘူးဘာပေါ့လားအရှိဟုပဲနော်သူ့အောင်ရောက်တော့မှဘာမှထွက်ပေးရတံမလို့စီဝိုင်းကြတာဘာမှမဆန်းဘူးလေ။ဟောပါရနော်။သမိုင်းတော်ရက်နေတဲ့အရှိတဲ့ဆိုသူကပေါ့တော့။ရက်မယ်နော်။တာမီ။ထောင်တဲ့နေမှာတေဘမကောင်းဘူးလား။ဘာလို့မတေဘူးပြ။သူ့ရဲ့တဏ္ဍာမဥပ္ပယသာတတိရှိတာ။အဲ့မှာဥပ္ပုံဆောင်ရင်မဆောင်ရင်ရဲ့ခြားနိုင်ချက်ပေါ်လာ။ငါဥပ္ပုံဆောင်တယ်မလို့အောင်ပါဒီလတုနေလို့မလုပ်နဲ့နော်။ဒီနေ့ကိုဖရာကိုကြည့်လို့တော့အပြင်ဖရာဆုံးတဲ့လိုက်နေပြီလား။သူများတဲ့ကိုသူကအစချင်းအစအတ္တတာဘူးလို့
ဘုံပေါ်ပြီးဆုံးလိုက်တဲ့ချလိုက်တာကစွမ်းမှာတော့တတ္တိသိတယ်ဟုတ်ပါလားဘုံပေါ်ပြောတာကတတ်ခဲ့တဲ့ကတ္တတိကိုဖြည့်ဆည်းပလိုက်တယ်စွမ်းပြောင်းလာတယ်နော်အဲ့ဒါအတက်ရှိကြောင့်ပြန်လာကြောင်းအဲ့ဥဒေသာသူအတက်ခင်လိုက်တာမတည်ဘူးလားသူ့ကိုစောင့်ရတယ်နော်ဟုတ်ပါလားတပည့်ကောင်းတို့ငယ်တို့စောင့်ထားကြတတ်နေထားကြတယ်လေနော်ပြီးမှသိမှလည်းဘူးနော်အဲ့မှထောင်းနဲ့မျောပြီးတော့ကျွန်းကျွန်းကပ်ပြီးတယ်အဲ့မှာတသမိနဲ့၄ခါတော့ပြောရသေးတယ်ခဏခါလေးကျေးပါတသမိအစ်စ်မတင်တယ်နော်ဟုတ်ဘူးမယ်လေးရမှာဆိုပြီးငရေလိမ့်ခံတိတ်တာဘယ်လိုလဲရန်သူအောင်ငရေလိမ့်ခံတိတ်တာဘယ်လိုလဲခေးသားတော့ဒီအမြဲတမ်းစီရင်ပြီးလောင်နေတာနော်ထိုင်းတော့တိတ်တာလည်းမြင်ဘူးတယ်နော်တိတ်တာကဘာနဲ့ပြင်ချာနေတောင်းကြီးကိုဒီကျိုးစုံပေါ့နော်ဒီအတူတကယ်ဆိုတာဆန်းကျင်တယ်ကုသအမှုရောနေတာဒီခုနှစ်ဆန်းခုနှစ်ခံရှိတယ်နောက်နေဆန်းညဆန်းညဆန်းနေဆန်းရှိတယ်ခုပြတဲ့အမှုတိုင်းရိုးပြတာနော်သူတွေ့တဲ့တတိမီတွေကခုနှစ်ဆန်းခုနှစ်ခံခုနှစ်တဲ့တတိမီလိုနေရတယ်ပြည်သူတွေခုနှစ်ဆန်းနေရခံရတယ်အဲ့တော့ပထမ၄ယောက်သွားတွေ့တယ်သူအကြိုက်ပြောတာပဲပြောပြီးတော့ခုနှစ်ပြည့်နေတော့မောင်တို့ပါးကြံရှိတယ်ခုနှစ်ဆောင်ပြန်လာမယ်လို့ပြောတော့မဆောင်ပြောက်လဲသွားရင်ကပေါင်းလဲဆက်ပြောတာသူကရှိရှိတာကိုကုတေသာကံတော့ဒိသဂိတာတွေကိုမရှိတော့ဘူးလို့ရှောင်းပြီးတော့ဘုရားကြီးရဲ့အားကြောင့်ဟုတ်လားဘယ်လက်ဖြစ်တယ်နော်ဤဝိညာဉ်အလေးကိုသားတွေကစွန့်တာကိုဒါရီရှောင်းကြည့်ပြီးစွန့်ပြီးတော့ဘုရားကြီးရဲ့အားကြောင့်ဘို့လို့ပြောပါတယ်တုံးဝင်ရတာကိုစိတ်တည်းကိုပြောတဲ့ကောစွန့်တာကပြန်ရတူလာဟာယူလာလည်းလीစွန့်တာပြန်ရတာပြန်မဲ့เนาะတူလာကလည်းတူလာစွန့်တာပြန်ရတာတဲ့လေမနာပြန်မဲ့เนาะဝေးသူပြောရင်ဝေးပေါ်တယ်ဒီနေ့မြေအပြောပါတယ်လို့စွန့်ပြီးတော့ဘုရားကြည်ယူပြီးတော့ဘုရားအတွက်ဘုရားကြည်ယူတာလည်းလောစောင့်နေတယ်အဲ့ဒါပြန်ရတာအစမျိုးစံပြန်လာတဲ့လေမနာအဲ့မဲ့ကံဆက်မျိုးတော့ရှိအောင်ထပ်ပြီးစဉ်းသွားလိုက်လို့เนาะခုနှစ်ရက်ပြည့်စံသွားလေးရာကျေရ16ရာ32ရာတိခွန်လေးဒီမလောက်လဲ28ပဲအဲ့တော့ဘုလို့ညံကစားလို့ရတယ်နော်ဘုဒီအပြည့်ဆောင်ရင်28ရဲ့ဖြုံးပြည့်ပြည့်ရှိတယ်ဘယ်ပုံမှန်း28ရဲ့ဖြုံးနော်ဘုဒီကကုသိုလ်ပုံမှန်းတယ်အရှင်နေဖြစ်နေတယ်နော်ကုသိုလ်တက်တာလည်းပဲသူအထက်မှာပြည့်တုံးတဲ့ပုံမှန်းအကုသိုလ်နဲ့အစားတွေပုံမှန်းတယ်ဟုတ်ပါ့မလားအဲ့တော့အခုကာကိုဖြတ်ကြည့်တဲ့အခါကျတော့ဟုတ်ခရီးရမှာလည်းဥပုပ်ရှိတယ်မရှိဘူးလားဘုဇလင်မှာလည်းခုတော့ဘုရားကြီးဆွေးတော်မျိုးကပူတော်ရှိတယ်နော်အဲ့ဒါကြီးကအကျိုးပေးတယ်တကယ်လို့ကတီဗီအပေါ်ဆက်ရှိဝင်ရှိတယ်ဟုတ်ပါ့မလားဒါမှမဟုတ်တချို့ကဥပုပ်တရားစာက28ရမလား6ရဆောင်ရင်ရပောင်းဘုရားရှိတယ်ဆိုတင်းနေကမ်းမလားအဲ90ရဆောင်ရင်လည်းဒီနေ့ဆလာလုံးလုံးတယ်တီဗီအောက်စီတွေကြည့်လို့မဆင်းသွားဟုတ်ပါ့မလားအားရှိတယ်ခရီးများအားသိပြီးမိထုံလို့တော့နည်းနည်းနော်အဲ့ဒီချက်ကျတော့ဥပုံဆောင်တာမေ့သွားပြီးတော့အပြောပါများတယ်။ရလို့ရှိရင်ဒီနေ့အစားလဲပုံပါရောအပေါ်စားအောင်စီရောင်းပြရဲပေါင်းပြရဲဒီလိုမရတော့ဘူး။အဲ့တော့ဥပုံလည်းပြန်ပြန်စောင့်ပြီးထဲတဲ့ထဲထက်လည်းအားလည်းဖြစ်ဖြုံလည်းဖြုံပေါ့။အဲ့လိုဆိုရင်တက်တာပဲ။ဆက်လက်မလား။အားလည်းဖြစ်ကြနော်ဥပုံလည်းစောင့်ကြ။ဟုတ်ပါလားနော်။အစောင်းမင်းလည်းဆိုရင်ရရပုံတော့မှမလို့ကျိုးသားကြနော်ကြည့်ဆက်အောင်အဲ့တော့စားပုံကလာတဲ့သူကထင်တာပေါင်းတဲ့ဆက်ကြည့်တဲ့ပေါင်းတာရမယ်ထင်တာလို့ဆိုတော့သူကတရားစာကူကိုကုန်သွားပြီဆက်မြောက်တော့သူ့ကိုယ်လုံးမှာကုသိုလ်မရှိတော့ကုသိုလ်တန်ပုံပြီးတော့အဲ့တော့မရကြည့်တော့သူရဲ့တဲ့သူငရဲသားတာဖြစ်တယ်သူမသိဘူးငရဲသားဖြစ်တယ်မသိဘူးဆက်မြောက်တော့ဥဒ္ဒတငရဲဆိုတာကဥပဒေကပြောင်းတဲ့ပုံစံမြင်ရတာတဲ့ပြောမှမှာပေါ်နေတယ်သူကတမန်လိုမြင်ရဘူးနော်သူမြင်နေရတယ်ပြောရင်လိုပဲတဲ့အဲ့ဒီမှာဘောင်းအသွားဆိုင်နေရသူကရှိရောက်အဲ့ပေါ်ကြည့်လိုက်တော့တဲ့လူတွေပဲပေါ့နော်ခဲသားတွေကနဲ့လူတွေဥပဒေကခေါ်တယ်နော်အဲ့မှာတက်ပြေးနေရတာခေါင်းနာဓာတ်စေတဲ့တလုံးသားကအဆက်ကဆက်ကြလို့နေတာဆက်လို့နေပြီးတော့ဖြတ်တာပြေးပြန်ပြီးတော့အောင်ကိုပြေးနေရတာအဲ့တော့ကြည့်လိုက်တော့ပြောင်းပြန်နေနေတယ်အင်မတန်နှားတဲ့ကြံရုပ်ကိုခံထားတဲ့ရှင်နေတယ်အောင်ဝဲအတန်းတစ်ချင်းတန်ဖြစ်နေတယ်ဒ
ီတော့နာနာဝေးနေတယ်မလားလားနားပြီနော်ဒီမြတ်ပြောတဲ့ဟောလိုက်နာတဲ့ကျမ်းပန်းနဲ့နာရီကိုကြည့်နေတဲ့ကျင်းစုသားနဲ့တွေ့ရတယ်လို့တားပြောနေရောပြီးတော့ကြောက်ပြန်ဖြစ်တယ်အဲ့ဒါကြီးပဲတန်းနော်အာဟုသူများတဲ့ပုဂ္ဂိုလ်ကြီးအမြင်ကြောက်ပြန်ဖြစ်တယ်ဖေးဒီမစီကိုကြိုက်အမြင်တန်းမောက်မှန်ပြီးတော့မိဘနဲ့မယုံသေးတဲ့ပုဂ္ဂိုလ်များခက်တော့မသိလို့မုန်းနေတဲ့ပုဂ္ဂိုလ်များဖေးဖြစ်တဲ့အခါမစီကိုကြိုက်ပစီရတကယ်တော့နန္ဒနာပူရလားဖေးမှာဖေးနေတဲ့ကခွင့်ရအောင်ပုဂ္ဂိုလ်အရင်ရိုက်အမှန်နန္ဒသူတပွေးနေတယ်အဲအမှုလို့ကံကြောင့်မှန်ပါတော့အဲ့ဒီကိုပြောင်းပြီးတော့မဟုတ်တာကိုထင်တယ်သိနေကြလားအဲ့မှာနားလာတဲ့ပုဂ္ဂိုလ်တဲ့ကျွန်တော်ခမရကောင်းအောင်ကျွန်တော်ဒီလို့တောင်းတော့တာပဲအဲ့တော့ဘဝငွေရင်းနဲ့တန်တားလက်ပေါ်လေမိဘပြန်လာလို့ခံရတာလို့ပြောတော့တကိုယ်ကြီးကလည်းအပြောတဲ့နမဆိုတော့သဘေးရင်ကိုပြောတာမလို့ညံ့တွေ့တော့မစင်းစားလေဒါတော့ကျွတ်မလားမသိဘူးသူကရော့လို့လို့ပြောလိုက်တော့ပျောက်သွားတယ်မရှိတော့ဘူးနော်သူ့မှာပေါ်လာတယ်ပေါ်လာသူလည်းပဲပေါ်ပြီးတော့ငိုပြေးနေတာသိရပြန်ပြီးတော့အဲ့ဒါကဘယ်သူကသိတယ်လဲလို့ပြီးတော့ဖခင်အလောင်းတော်ကြီးကအဲ့ကျုံပိုင်တာကိုရုပ်လိုနဲ့ဖြစ်နေတာနော်အလေလေသွားရင်လေတဲ့ဧသာတိဆိုတော့ရက်ကြည့်တာဘာအာဟုရိနဲ့သူကဘလောက်ပဲနိုင်နိုင်တော့တကယ်ဆင်းရဲခံရအာဟုရှာတာလေဒါဆိုဖြစ်နေဖြစ်သွားလို့ပြောတာပါဇက်ပင်လို့တကယ်ခံရပြီဆိုရင်တောက်တာပဲအာဟုရှာတာလေအဲ့မှာနာမည်တွေတော့ရှင်နာမည်ရဲ့နေပါဦးနေပါဦးလို့နော်သူဘာကြောင့်သူ့ကိုခံတာလဲလို့မေးတယ်ဘာသာတိုင်းနဲ့ဒီဝိတနာပါလေနော်တကယ်မသိတာအဲ့တော့လေတကယ်ကိုမသိကြတာနော်။တောင်းလို့ပြည်ချင်းဒီမှာသူရေးတဲ့စာကိုခိုင်းတော့ကြတာ။လောကမှာတဲ့မသိတာအားလုံးတွေတဲ့။ငါဒီအမှန်တရားကိုမသိပါလားလို့ပြန်မသိတာအစုံပြည်ချင်းနေ။ကြည့်ရအောင်နော်။မသိတာအားလုံးတွေငါဒီအမှန်တရားကိုမသိပါလားလို့ပြန်မသိတာအစုံပြည်ချင်းဆိုရပါမလား။မသိတယ်များလို့ဆိုရပါမလား။ပြန်လို့ရအောင်မတိတာအာလုံးတွေဗာဒီအမှန်တရားကိုမတိတာငါဘူးပြန်မတိတာကသုဘမတိဘူးမနတနာကောင်းတယ်နော်အဲ့မှာလောင်းလို့ရကြည်ပြီးတော့တရားတဲ့ကုသိုလ်တရားလို့တကြွတာဖြစ်တာကုသိုလ်တရားပါတာနော်ရင်ဖြုံးပြတာဝို့တဲ့ဒီတော့တိတ်ခဲ့ပြန်မတဲ့ကံတွေဖြုံးပြတာနော်အာဟုတုကနိုင်ကုန်မှာတော့ဆုံးတဲ့အမြဲတမ်းကိုပဲမေတ္တာကြီးမှတန်ဖိုးများတဲ့အမေကိုတောင်မှသောတာပန်အမေကိုတောင်မှလက်ရောက်ရိုက်ခဲ့တာဟုတ်တယ်။သင်ကံအစ်ဆိုလို့သူ့တရားစာလည်းရှိတာ။အဲ့ဒါလည်းတတိပိဒိလေးကထူးလို့ခုံသွားပြီ။သင်တန်တနာကုလို့မရှိပါဘူး။အောက်တို့အရှင်ပြင်းလို့ကုလို့ခံရတာလို့ရှင်းကြတော့ကြော်ရည်နိုင်မင်းရဲ့တဲ့ဘလောက်ကြောင်ခံမှလည်းပါလိမ့်မယ်။နားပါနော်။အဲ့တော့လမ်းမရဖြေတာအမှန်တန်ကောင်းတာသိရဲ့ကံအရှိမကုန်မရှင်းခံကံကအရှိဟုံးပဲဒီဟောပေါ့နော်ဒီမှာပြန်ဘုန်းကြီးကဒီဘူးလေးကိုပြန်လက်နဲ့ရှင်းလိုက်တယ်နော်သိရဲ့စက်ကတော့တပေဝဲတော့ပြန်ရှင်းတာပေါ့အရှိရှိမနေဘူးလားအရှိမကုန်မရှင်းဘူးလေးကပြေးနေမှာပဲဟောပေါ့နော်အရှိကိုဟန်သားနေတဲ့ခုတည်းရှိနေတော့မြန်မြန်ရတ်တော့ဟောပေါ့နော်ကံကအရှိဟုံးပဲဒီလေမနာတရားပြောလည်းပဲဘုရားအောင်မေးလေးမျိုးသိလို့ဟာလို့မရဘူးလားအဲ့ဒါထုံမဲ့လေအာဟုရောတဲ့မှာတွားအောင်ရှိမှာဒါကလို့လို့ရတာတကလေးမှလည်းကံပဲမလားခိုင်ခံခေါ်တယ်နော်မန်ကိုအပေါ်ရည်လို့မရဘူးလေးလည်းတဲ့ကိုဖြုတ်ကြည့်မယ်ဆိုရင်အနည်းဆုံးဖြုတ်ချိန်မယ်ဆိုရင်ငါးဘက်တလုံးလေးပါပဲအဲ့လက်ကိုမန်းနဲ့ကြွတယ်အာဟုရောတဲ့မှာတွားမရှိရရမလားအဲ့တွားအရှိဘုရားမျိုးပြန်လာတယ်ကျွန်တော်ရနော်မေတ္တာနဲ့ပြမယ်ဆိုရင်အေးဒါအောင်ဖြစ်ပါတယ်သောဒနဲ့ရိုက်မယ်ဆိုရင်အဘူရအောင်ဖြစ်တာပေါ့ဟုတ်ပါရဲ့နော်အခုကအခုကံလို့ဘုရားခေါ်တာလက်တွေမကောင်းဘူးတဲ့သုချာစင်တာဘုညာအလုံးနားလည်အောင်မေတ္တာနဲ့ဥမာပေးမယ်ဆိုရင်အဘူလာအေးလားလက်တွေမဟုတ်ဘူးတဲ့ဒီကိုလို့တရားတော်ကိုနားဖို့ဖွင့်ဖို့ပြောမှာတရားကြည့်တော်လူပဲတဲ့နတ်လူဖြစ်
tham bảo nè, cái đó không được xa mà đi bảo nó, cái chỗ, sau này con làm miếng gì để bồi bồi à, thế nào để làm phụ thì để khai nhận chí mình thì để là, làm biết là ai con là thành vật nó phải chí mình để khai mình nhận đối trọng mình là, thằng đấy không phải giúp gì chỉ để mình tham bảo nó, cái đó ăn được á, ở trên đây mà nó cái ở trên hồ á, có ông trong đã mà mình, thật là nhầm lắm, cái đó tôi ạ. Chế cái là áp dụng cả hai sinh ạ, thu dụng khả mà hai sinh mà không có sinh dụng khả mà thì đó, lâu rồi giá thế cái để giá đổi giảm bao nhiêu nó khi anh nhà hàng của mình thì thế khi đã để mà bay thế mấy đầu thì mình phải tiêu của này chế cái là tiêu của đấy chế cái chủ yếu là mình ngập giá lâu nó giá đổi bao mà thế mà thì nhà hàng sẽ đến thật là nó tôi lại ý là hoàn toàn là biết đến cái lần này là cái thứ mà cái lần này thì anh ta luôn không bảo nó em mình cũng có bảo được nhà thế nãy giờ là chạy nhà cái nhau thì nó có bảo có được làm chuyện này là đó thì nghe người nhiều nhà đã làm nó là đau tiền đâu tài hảo nó thì nhà mà muốn được hai bên cái gì xịt lại em yêu lấy ông dạy thế khả năng làm nhà hỏi kẻ che chế nghe ra chuyện lắm ấy cả là ăn một tuần rồi mà chồng vô biết là mặt tụi mình đi về này nó vô biết mình mía này thì mà thì ăn một tuần vô này thì cái ông không biết nào mà có ông mà vô biết mà cha là làm được chùa là thế vô biết là mặt thằng này là mà cái này mà nó cái này nhưng mà mình tốt đẹp là bà lại nó chú nghe đi làm như là cô buồn á phải ăn mà làm gì thì lên xe này lên xe nào đi ra thế là nó hiện tại là vừa thì bảo hiểm bảo thế vẫn đang là vừa bảo hiểm bảo ra vẫn cứ là điều mà nó thời gian điều thì là việc cũ nhất là thế bế này nhỏ là gần nhất là nhà thị tha bảo thế tôi ăn ít hàng mà đi dịch thế đó thế đó thấy tiền gì mình nó vô người á à đúng cái này con mà nó làm gì đấy rồi mà đi dịch được mà bây giờ phải chết đây thì là nó thế thì là những gì mà lên lên của anh sơ mà nó không được người xem tham sơ mà là chỉ thế nên bây giờ giờ nó giờ là áo của tôi như là được không có một con nào đâu giờ là cũng được thế nếu là chỉ được cái ngoài nhà nó thế nên mà đấy thế nên là ba sơ mà ba là thế này là chuyện gì được thế đi thì ba là nhà người già là tôi được ba một ba là thế nên là được ba nhà như thế thế nên là mà cũng được tham là cũng cũng bị xa bên đại đấy, một số cái đó, ăn đồ thì mà chưa được gạo dạ, cái chết thế mà đó, cái điểm nó, ta được chỉ là, nên là chưa lấy về, để ăn bà đàn đi, họ để bao nhiêu tiền sửa, chán nản làm nó, chưa lấy chưa ra lấy là vô sau này ra lấy đấy, thì ăn mà bỏ cái sản này mình hạ, nếu chỉ là mà đó, cái gì đều mình ăn gạo, cái nào cũng là vừa đấy, cũng đồ thì mà một chỉ là được nhất định luôn. Cái này ý đấy, cho nên mấy cái nào cũng lấy được cái xem đạo thì là cái nào là để có nợ của nó để làm một con nợ của nó cái nào giờ là cầu tư sản tôi giờ chỉ được gọi là ba dòng nó là tôi mới chia ra được cái là xem đạo thì là qua đây để tôi mang đi câu nó càng lấy thì cũng vậy nó đẹp thì nó cái gì cũng đang bị chỉ đạo bây giờ nó ở đây cả này biết được bằng cả này là chỉ ở đây bà đấy lên bây giờ nó thì cái đó cũng mà bây giờ nằm vào mà từ TV sẽ gì chỉ là mà nhà mà làm nhau mà gì đó mà đi phụ lấy để ông chính đối xử gì quên mà làm là quên lấy để là nay lấy để là gì thế để lấy gì đó thế chứ lấy có lúc mới lấy mà làm là lấy dài thế một nào ta luôn nhà đó thấy thấy không bỏ nó bây giờ để đang làm mà gì đây rồi từ nhau tất cả đều cả ngã เนี่ยวันนี้ล่ะตัวเซลล์นี่อยู่ได้อยู่อ่ะกัดอยู่อ่ะนะอยู่ในธรรมดาเซลล์นี่มาเลยเนี่ยอังกฤษอาญาเนี่ยสูงเนาะทีนี้ถ้ามองอย่างนี้เนาะตัวอาคารตรงเนี่ยเนี่ยในนี้เกเรสูงนี่กันเนี่ยได้เยอะจังมาอย่างที่ว่าในอยู่นี่ก็เนาะอัญญาอยู่อ่ะเอ๊ะแต่ในเนี่ยคันตะกะเจ็บเนี่ยใช่มั้ยอาจารย์เอ๊ะแต่ในเจ็บก็นั่นน่ะอูนาย Nãy mới đi là một lối dạo lắm. Em nói xin nhớ rồi quá, là chi ra là thì đạp thôi. Tí nó thì để nó
ဲလေးတွေညာလို့နည်းနည်းတော့ဖြေသွားတယ်ဘယ်လိုမှမသိဘူးပြလွတ်သွားပြီတဲ့အဲ့ဒါမလာတော့ဘူးတဲ့ကောင်းမှုလည်းကျန်တော့လေသူကြတော့သူတော့သူကတော့ညာစွာသူခဲ့တဲ့ကံအလဲကြတာခဏဦးဆိုနေအများကြီးကတ်တယ်ဒီကိလို့ဒီဖြစ်မှာနော်ဒီမှာကောင်းဒုက္ခနဲ့ဒုက္ခလို့လို့ပေါ့အများကြီးသူပြောတယ်ခေရဏဆောက်ချောက်တဲ့ဝေရီပေးတယ်ပေါ့အများကြီးလူလူတွေဝမ်းတန်နေတယ်အလဲပြန်လာနေတာအိမ်ပေါင်းများတယ်တတိဖြစ်ရမှာတိုင်မလို့ဝဲတဲ့သူကစက်ပြီးထားတာကျေးဇူးတင်ပါတော့ဒီတော့လည်းဘယ်မှာလဲပြီးပါဆရာတော်ရဲ့ဒီနေ့ကြီးလာအဲ့တော့သူ့ရဲ့တက္ကူမှာအမောင်းတက်ကြီးနဲ့အခုတက်ကြီးပြတ်သွားတယ်ဆက်မောင်းလားသေးတယ်မဟုတ်တော့ငရဲတက်ဖြစ်တာဟုတ်လားလာတာသေးတယ်လာပြီးတာအေးနိုင်ဘူးလို့မရဘူးနိုင်မတည်တော့ဝင်နိုင်ဘူးနော်ဒါတောင်မှတစ်ထုပ်တော့ရနိုင်သေးတယ်ဟောပြန်လို့တစ်ထုပ်တော့ရနိုင်သေးတယ်နောက်ကမလာတော့ဘူးဆက်မောင်းကြလားနားလည်ပြီနော်အဲ့တော့မှတ်ပါဗျာဗလာတောဟာသာဟာနဲ့ကျောင်းဟာပါဟာနဲ့နေတဲ့ပုဂ္ဂိုလ်တွေစားရတောက်ပြီးတဲ့ချမ်းသာနေနေတဲ့ဆိုရင်သာလနာနာဘလို့ခေါ်လဲဆိုရင်အဟောင်းသာလို့ခေါ်တယ်ဘလို့ခေါ်လဲအဟောင်းသာဘလို့ခေါ်ရမလဲအဟောင်းသာပုဂ္ဂိုလ်ပြန်စစ်အတိတ်ကံကအဟောင်းသာလို့ရှာကြည့်တာဒီပြန်ရှာရင်အဟောင်းသာများမနေဘူးလားသူတို့တွေကြည့်ကြပြောပါဟုတ်ပါတယ်အဟောင်းသားများတဲ့အတိတ်ကမဖြစ်ကြဘူးလေလူငယ်တွေတော်များများအဟောင်းသားများတယ်နော်သဘောပေါက်လားတို့နဲ့ဥသောတွေမဆိုင်ဘူးထင်ပြီးတော့သူအသက်20အသိတိဘုမဆောင်ရဘူးပြောင်းပန်းတဲ့အချိန်ကုန်ရတယ်အကြောင်းသန္ဒနာအကြောင်းပြန်ပြီးတော့ဘုလည်းမဆောင်ဘူးဒီလည်းမသိရှင်ဘူးဟုတ်ဘူးသဘောပေါက်လားအဲ့ဒါအဟောင်းသားဖြစ်နေတယ်တယ်လည်းနော်အတိတ်ကံဖြစ်ရတယ်ဘုရားတို့ရဲ့ဘုရားတွေကအမှန်တန်အမှုရင်းကြီးတယ်ကလေးလေးတွေကဥပ္ပဆောင်နေကြတယ်ဥပ္ပဆောင်ရင်ပြောချီးကျူးတယ်နောက်တစ်ချက်ရင်ပစံတွေလူမှုတွေပို့ပေးတယ်ကလေးလေးတွေကတတိထည့်ချင်ပေးကြတာသဘောနဲ့လောက်ရမယ်နော်ပြီးပါတယ်သူတွေပြောလို့မထမ်းနဲ့သူ့ကိုကြောင်းလေးစောင့်တောင်းထိုင်လို့မရတယ်သိလဲမလားတတိတွေပြောင်းပြောင်းပေးကြတယ်မပြောင်းပေးရင်ဤမှန်ကြီးမနိုင်တော့သဘောနဲ့မိငယ်အတ္တိဒီတော့သမီးရဲ့ဒီတော့ခီမုံမီးဖြစ်တာပါမကောင်းရင်မီးပေါ့တော့တော့မဟုတ်လဲနော်တော့မဟုတ်လဲငငယ်ရတာဒီတော့အားမဖြစ်တဲ့သူကကြားဖြစ်သွားတာမဟုတ်လားညာဒုက္ခပေးတာပေါ့ဒီတက်ဒီညက်လို့ရှိရင်သုံးဆိုရင်စိတ်စင်းရတယ်လေတော့ပေါ့နော်ညံ့မယ်နော်ဒီတော့ဟာနားလိုက်ပါဒါတော့ဘုရားသဘောပေါက်အောင်ဥမာသက်သွားအောင်နော်ဒီပုံစံလေးထုတ်အောင်နော်လူဖြစ်လာတဲ့ဆိုတဲ့ကွာတဲ့မှန်လို့ဟာကုသိုလ်ထက်များလို့သူဖြစ်တာတဲ့ဘာတဲ့ကဲအဲဒီအပေါင်းအသနာကုသိုလ်ထားလိုက်နော်လူကအကုသိုလ်ထားလိုက်မှာတရားနာရန်တို့90လောက်ကုသိုလ်ရလို့ဖြစ်တယ်လို့မှန်လိုက်ကြဘုရားရန်တို့ပြည့်မပေးတာကဘုရားအလောင်းကိုဟုတ်ပြောထားတာနော်ဟောပြီကုသိုလ်ကစိတ်တိုင်းကတတ်ပါလေလို့ပါလို့မှန်ရမလဲအမှန်တရားစိတ်တိုင်းညာပြောသွားအောင်စောက်ချောင်းပြောတဲ့ပြီးပြီးအတူပေးလိုက်တယ်။ကိုယ်စိတ်ကပြောတဲ့စိတ်တိုင်းညာဖြစ်တာလေ။ဒါလည်းမလား။တောင်ဒီခေတ်ဆက်တဲ့ကလေးတွေတော်တော်ပေါ်လာလို့ကုသိုလ်ကများလို့ချမ်းသာကြတာ။ဒါရင်မလို့ဆရာမရှိတော့နှလုံးသွင်းလွယ်တယ်။အာရုံနဲ့ကြက်သားရင်ချက်ပေါ်သွားလား။သူထားလို့တော့စိတ်ကနှလုံးသွင်းပြီးတော့စိတ်ကုသမြအာလုံးကဖိဖန်းလို့ဖုံဝင်လို့လား။ဒါလည်းမလား။အဲ့တော့ဒီကလည်းပြန်အောင်မယ်ဆက်ကြည့်မယ်လို့မယ်ဘုရားမလားနေမယ်ဆိုတာပြီးတယ်အခုသူသိုးမလာဘူးကဲထည့်လိုက်ပါဦးကဲတရားမှာ30လောက်သိုးရေဘယ်တော့ကျန်တော့လဲ80ပါဘုရားအဲ့ဒါမြင်ကြရအောင်နော်80ရဆွဲအားလို့300ဖြစ်အားထိုင်မြတ်တော့လည်းပုံမျိုးရနေနေတယ်တဲ့မစင်းပြည့်စုံနေတာပဲဟုတ်ပါလားအဲ့မှာမြင်ကြည့်နေလို့အာနာဘုရားဗလာနေအဲ့ကြာနေတော့သုံးနေသူကိုရနေတာဆင်းရဲမပါဘူးသူတည်းဖြစ်နေနေတာပဲသိလိမ့်မလားအဲ့မှာအမှုသာမကြောက်ကြဘူးလည်းကားလို့ထင်တယ်မဟုတ်ဘူးကိုဝိသားရဲ့ကစိတ်ပြီးတော့နှိပ်စားနေပြီဒါပေါ့နော်ကဲဆက်ပြီးတော့ကဲဆက်ပြီးတော့အမှုထည့်လာအောင်လေကဲဘုရားလည်းမချိုးသေးပဲမစိတ်ဒီမှာစိတ်ချတော့မထားဘုရားဗလာနေနေပြီးပါပြောပါနေတဲ့တောင်းကြရင်ပြေးတယ်လို့တိုးလိုက်နော်လောက်ကြနော်ဆောင်းပါပါဒါလည်းမစီရဲသေးဘူးညာဟုတ်ပါလား
တယ်ပန်းနေနေတယ်သင်္သန်းနေနေတယ်ပဲအားလာများတာဟုတ်ဟုတ်ပါ့မလားဒီလိုသိမထားလို့ကဆယ်ရွတ်တော့လေ6မိနစ်ပဲရပါတယ်ကြော့သွားပြီထိုက်တော့ကြည့်တော့ပါနော်ကဲဒီမှာ50ဖြစ်နိုင်ပြီဘလားပြန်တော့နော်အဲ့မှန်ပြီလား50ဝင်50ကုန်ပြီ30ဝင်30ကုန်ပြီဒီပါပြီဒါတွေသာသနာ့ငါတို့အိမ်တော်ကြီးအခုတို့တွဲလိုက်ပြီးပြန်ရတယ်အဲ့ဒီမှာဘုရားတိုင်ဒါနရဲ့ဒီနရဲ့ဘာမှမလုပ်ခဲ့တော့ဒါကြီးကြက်တက်လာမယ်နော်ဒီလိုဆက်လိုက်လို့ဆိုရင်တွဲရအောင်60ကျက်ကျက်လည်းဘယ်လောက်ကျန်နော်မြေစပယ်အားလားဒီလေဖြစ်အားဖြစ်အားသာတော့လားအရွေးတည်ပြီလို့မှတ်အရွေးတည်ပြီဆက်လက်မလားအဲ့ဒီရတော့ဒီတိုင်းနေလို့မကြည့်ဘူးသိတာတော့မကြည့်မှာမဟုတ်ဘူးခလုံးပြင်းပြောင်းနေရတယ်ဘုရားရေပြန်ဆောင်ရတယ်ဘုရားဝင်ပြန်ပွားရတယ်ပိတ္တရေပြန်ပွားရတယ်တယ်လေမလားဌာနတွေပြန်ပြီးအားရတယ်ပြန်ပြီးတော့ဖြေရတယ်ဖြေရင်အားပြေလိုက်ပြီးဒီကိုယ်တော့လည်းပြန်ပြန်ကြည့်တယ်ဖြေရဒီသဘောတရားကိုမှဒီကြည့်ကြတာဒီကဒီလားကိုလိုရနော်လက်ဖြင့်စမ်းတာဒီလားချုပ်ကလေးအတွေ့အကြုံအများကြီးရှိတယ်ဆိုရောက်တာသမရရဲ့ကျုပ်တို့မရောင်းဘူးမိနဲ့ဆိုင်ဘူးတို့ကလည်းဆိုင်တော့ဘူးပဲနေပြီကျန်ဥပမနေစောက်ဒီကံလာခဲ့ဘလို့သူအဲစစ်နေခင်ရတာမတုံးလေးကကိုထက်ကလာဆောင်နေ17ရက်တခါ17ရက်ဆောင်နေရတယ်နော်အဲအားလိုက်ပြီးအောင်ကြီးတဲ့ပြောင်းနေပြောင်းတော့ကျန်ကျန်ပြန်ပြန်နဲ့ပြဿနာရှိတဲ့ဘုရားလာပြီးဆက်ပြီးလာရှိနေတယ်အဲဒါကြီးကိုရောင်းမယ်အနေနဲ့တည့်လာရှိနေရှင်းသွားကြတာအဲအဲ့တော့ဘုံဘောင်ပဲနေပြေဘူးနေမှာဆိုဘုဆုရတယ်လေမနာကျမတို့ကစီဝါရေးပဲနော်ကုသနာပါလေစီဝါရေးနော်ကုစီဝါရေးတင်ရတာနော်တော့ပေါ်လာလုံတိုင်းမရလုံတိုင်းရတယ်မထင်နဲ့ဒီကဆွဲအားမှာလည်းမရဘူးဆောင်းပေါ်လာနဲ့လေမနော်အားကြီးကကိုယ်တွေလည်းခဏခဏပြန်ဆောင်မှာဆောင်းပေါ်လာဘုရားကလည်းပွားကြတာဒါနဲ့လည်းပြောရပေးပါမှရမှာဒါကဘာလို့ဒီဖြစ်နေပါအမေမနဲ့ချမ်းသာဖြစ်ပြောင်းနေသူမေတ္တာကိုခလာနဲ့ဖြတ်တယ်သူဘယ်ကိတိကြောင်းလဲမလားသိကြမှာနော်ဒါကလို့ဖြတ်တာလည်းသူမေတ္တာသူ့ရဲ့ပြောနေတာအဲ့အားနဲ့မချမ်းသာဘူးချမ်းသာဘူးဘာလို့လဲပြီးမနဲ့ဒီကရှိတဲ့စောင်းကြီးကဒီလကအလုပ်နဲ့ပြောရင်ဒီလပြည်ဘူးဘာလို့လဲမထန်တော့တော့တွေးရတဲ့မေတ္တာနဲ့ပြည်ဘာဝနာဖြစ်နေတာဟုတ်အဲ့အချိန်ကကမ္မတဲ့ဉာဏ်နဲ့ရှိတဲ့ပဲပြန်တော့ရချမ်းသာတာပဲ။အမြဲတည်းဘုရားတွေကနာမည်နဲ့ဆိုင်တာ။အဲဒီလူမျိုးတွေအောင်ဆိုင်တာ။အဲဒီတမန်တော်ကပြန်လာတယ်။ဒါဘုရားရှင်ရဲ့တရားတော်ပါတဲ့။ဘာသာလူမျိုးတစုတည်းခေါ်တာဟုတ်ကဲ့။တက္ကသိုလ်အားလုံးအတွက်ဉာဏ်နဲ့အတန်ကိုခေါ်တာ။ဒါတကယ်ကြီးတဲ့ပုဂ္ဂိုလ်တွေက universal ဆုလို့သုံးရတယ်။ဒီကအမတ္တတောင်ခေါ်တာ။ဘာသာလူမျိုးတစုတည်းခေါ်တာဟုတ်ကဲ့။ဆောင်းပါနော်။ဆက်အောင်အဲ့ဒီတော့လည်းလေအခု90ဆယ်ဘယ်လောက်ကျန်တော့လို့အခုပါဖြစ်ပြီလို့မှတ်ကြ။ကဲထပ်ကြည့်အောင်။80ဆယ်ဘယ်လောက်ကျန်တော့လို့အဲ့ဒါထောင်းမှကြ။ဒီထက်ကပြန်လာမလိုက်ဘူးလို့ကြီးတယ်ကလေးမှုဘူး။ဘုရားပတ်တန်းရအခုမှန်တော့ရည်နေကြတာ။ကလေးလေး73နှစ်သားလေးလည်းကြာ။အသက်ခွန်လေးလည်းကြာ။ကြီးတော့ဒီမှမရှိဘူးလို့73နှစ်သားလေးဆိုတာတတိယသားလေး။ဘာကားတော့ပုံမိုင်းတယ်လူဝင်တယ်ကအခုဖြစ်ပြီတော့အဲ့မှာလူဝင်တဲ့ကြောင့်မှရောက်တယ်ဒီလိုတရားတော်ကိုမှသွားကြည့်တော့စုံစမ်းကြည့်တော့အထေသာလေးဖြစ်နေတာနောက်အလေးလေးစုံစမ်းကြည့်တာမိဘကိုပြန်ပြန်ဆဲတာပြန်ပြန်ပေါ်တာကြာတော့ပြန်ပြန်တော့ချိန်ကြတော့အဲ့ဒါကြောင့်ပြောတဲ့ခါကျတော့မရတော့ဘူးဒီမှာလည်းမကယ်နိုင်ဘူးဟောပါနော်အဲ့ဒါတဲ့ကုလညာကိုကြိုးကြရတယ်ရောင်းနေစိတ်ထွက်ပြီးအမှန်ရုံးတာအဲ့မှာဒေဒီဘူးလေးယူဘုံရောက်ရအောင်မယူပို့ပြီးကြတာပို့တယ်အဲ့ကြောင်းလည်းမာယဟန်သူရဖဲရိုက်နေကြသူကမသိဘူးကျောင်းတော်ကနာလေးပတ်တရားမျိုးကြီးနေတရားဟုတ်မအောင်အဲ့ဒီအဲ့လိုလိုခေါ်တယ်ဆိုဒါဖန်တာဖြစ်သူကပါတော့အဲ့သာနာယူလည်းမနေ့နေ့6လထောင်ကြတယ်သူသမီးရဲ့မေတ္တာပို့တယ်လို့ဘုံစဉ်းစားတယ်သမီးလို့အကျိုးစားအကြောင်းရှိရမယ်လို့အကြောင်းရှာတဲ့ဘုံကတင်တာလို့အေးမတကားနဲ့မနဲ့ထုတ်ချေလိုက်မယ်လို့တောင်းကိုထုတ်ချေခံရတာဘုရားရဲ့ဆက်လို့ပြောတာအဲ့ဒါနဲ့
ပြပြနာမှာတိတ်တူမှာလို့အဖေအားတဲ့သူကြီးကပစ္စည်းပြောက်လို့ရှိရင်ဆွဆွဲတဲ့ဝါဒနာပါတယ်ဗျာအဲ့ဒါနဲ့လည်းပြောက်ရင်နင်ခိုးတယ်ဆိုရင်မခိုးလည်းခိုးတယ်ဘုရားခံမရှိရဆိုတယ်ဒါသိတော့ခိုးတယ်ခိုးလိုက်ရတယ်သူ့ဩဇာလည်းမဖက်နိုင်ပတရားဆွဆွဲခံကြတာအရင်ခံစားကြတာကျတော့ခိုးရဲ့ဘယ်လောက်ဆိုဆိုအမေကအဖေနဲ့ဥပ္ပန္နာရဲ့ဆွဆွဲလို့အားကြီးတော့အမေအကြောင်းကြောင့်ဖြစ်တာလေအဲ့ဒါသိကြတော့အဲ့တက်ဒီပဲကိန်းတာပေါ့ဟုတ်ပါ့လားမြောက်စစ်စင်းရောက်ခဲ့တဲ့အားနော်ညာတို့ညာလည်းညာပါနော်ဖဲမေလည်းရိုက်တယ်ဆိုပြီးချောင်းထဲမှာနည်းချောင်းမှာသွားနေရတယ်သူမလုပ်ခဲနဲ့လုပ်တယ်ဆိုပြီးတော့ဆွဆဲခံရလို့သူတော့ရုပ်ပြီးတော့ချောင်းထဲကိုသွားနေတယ်နည်းချောင်းလာသွားနေတယ်ဟုတ်ပါ့မလားခဲ့အတက်ကြီးလည်းညာပါမလားညာပါနော်အိမ်မှာနေတဲ့အဖိုးဖိုင်းလည်းရရင်မဆွဆဲနဲ့တော့သူကိုပဲခံရတယ်အဖိုးလည်းမညာဟုတ်ပါ့မလားအဖိုင်းလည်းမညာဘူးလို့ကိုမကခံမယ်နော်ထောင်ထဲမှာဟောမတန်းနေမိလေးရလို့ရှိတယ်။ဖိုင်းရထောင်ကြတာအများကြီးပဲ။ပြီးတော့ပြင်းပြကြည့်အောင်လည်းရှိတယ်။အိမ်မှာကတော့ချုပ်ချယ်တာလည်းရှိတယ်။ယောက်ျားကအနေချင်းချုပ်ချယ်ပြီးတော့သူတို့ထောင်ကြတာ။ထောင်ကြတော့နှလုံးတည်နေကြတာ။ညာမို့။ယောက်ျားကအတင်းနေပြီးတော့တောင်းကြခဲ့တာများတာဟုတ်။အဲသူကအခုလိုကြတယ်ပြမုတ်တာလို့ဆိုတာစီမံကြီးတဲ့ကောင်ပြထောင်ကြရတာပဲ။ရှိတယ်နော်အများကြီးပဲ။အဲ့တော့တပတ်ညညနေလိုက်ပါမလား။အဲ့လိုကိုမကခံရမလဲ။ဒါမြင်ရင်တမမထောင်လဲနော်။ခဲထဲမှာလိုက်စားနေတာ။ချိန်ကြရင်ဘယ်သူမှမကယ်နိုင်ဘူး။ဆိုရင်လမ်းပဲပြနေတာ။ဆက်ပေါ့နော်။ကိုယ်ကိုပြန်စစ်။ဘိုင်ထဲဘယ်လောက်ရောက်နေမလဲမှန်းကြည့်ကြ။အခြေအနေသိမကောင်းတော့တင်တယ်နော်။ဆက်ပေါ့နော်။အဲရန်လုံးပြေးလိုက်အောင်နော်။ရန်လုံးပြေးဆိုရင်တော့ဟာတဲ့ဒီသွေးဒီမျက်လုံးကိုလည်းအစာထိုးပြီးနားကိုလည်းအဲဒီမျက်လုံးကလည်းအာဟုသူအပြည့်နာလည်းအမှုဒီပေါ်ဟုတ်လားမိတ္တဝင်နေတာအလားပဲအဲ့တော့အကုသိုလ်အပြည့်ဖြစ်တော့ကြောင့်ဓာတ်ရဲ့ကျိုးကကြာပဲထင်တာသဘောဟမ်အောင်ဝင်တဲ့အတ္တချင်းတန်ထင်တာကြောင်းတယ်ဖြစ်ပုံတောင်းဖွေးရမစိတ်တဲ့အလားပဲသဘောဟမ်ကဲအရက်ကိုစဉ်းစားကြည့်ကဲဖေးစားမယ်ထင်နေတာအရက်ထည့်နေလိုက်ပြီဖေးစားပါလားစားပါဗျာเออพี่เราไม่ตามพี่เราไม่ตามตะเล่นเนาะลูกอ่ะแยกกันเลยสุดแล้วตัวอฉินีซูมาดิตะเล่นฮะซ้อมบอกดิเนาะနှိမ်နေတော့မပေါ့တာတော့တရားပြောရတယ်เนาะမကောင်းတယ်မှာကြိုက်တယ်ဆိုရင်တော့အฉินีซูมาดิตะเล่นကြရနော်ကိုယ်ကိုပြန်စင်เนาะမဟုတ်တာမှာလုပ်ရှင်နေဆိုရင်ပိသအမနာညာလုံးလို့ပဲကြာအမေကွာဝန်းတာနေတာအကြောင်းရှိတယ်เนาะတရားနာနေတဲ့အခြေရှိသေးတယ်ပြည့်မြတ်တဲ့တရားနာမည်ကိုကောက်ထားလိုက်ပါလို့ဘုန်းကြီးနဲ့မြင်ချင်းမဆိုင်အဝေးကြီးပဲအခုဘုန်းကြီးရဲ့တရားဟောတာကဘုန်းကတဏှာကြီးပြောလို့ဝိသနာကြီးပြောတယ်နော်တဏှာကြီးတော့ဒီကိုတဏှာကြီးကြာကြာတောင်ဘုန်းကြီးကိုကြည့်နေတယ်နာနေနေမလားဆရာဘုန်းကြီးကတော့ခါလည်းမလောင်ဘူးကာလာဝေဆိုလည်းပုံအဲ့ဒါကိုနာနေနေဆိုတဲ့အားကလေးတွေတော်တော်တတ်ပြီးကောင်းတယ်ပြောရမှာကုသိုလ်တန်အများလေးကိုဒါဆိုအချိန်မီလေးနဲ့ပြင်လို့ရနေတယ်ဟုတ်ပါလားအမှန်အောင်နော်ဒီမှာကြားပါမယ်ပြောနော်ချိန်ရမယ်နော်တို့ဒီဟိုမှာဒီဟိုခင်မှာဆိုရင်မိလက်ကမုတ်ဆိုးဆိုရှိတယ်မိလက်ကမုတ်ဆိုးနော်သူကမုတ်ဆိုးတက်တက်တက်60ကြီးလောက်လာခဲ့တာကလေးလေးဘာတွေကြွချင်တယ်ထောင်ကျောက်တွေဆင်းတတ်တယ်ဘယ်နဲ့ကြိုင်ထောင်ကျောက်မှာမိတက်သွားတယ်အများကြီးလို့တက်ကေစားစားရောင်းတာရောင်းတယ်တက်မွေးတာတော့တန်များအများကြီးပေါ့နော်60ကျတော့တတိပြောင်းပါလေတဲ့ဒီနေ့တန်ခါထံပြန်လာတာဒီရေးစားတော့ဟာတဲ့ဘုန်းကြီးကြောင့်သူသွားနေတဲ့ကြောင့်ဖြစ်လာတာရေဝင်တော့တော့ဒီလိုနဲ့မှရေးရမတွေ့ဘူးမတွေ့တော့သူကသွားတာဖြစ်တော့ဘုန်းကြီးကမြတ်ကစားရေးတော့မခတ်ဘူးနဲ့တောင်းရနေတယ်သူအဲ့ဒါရဟန္တာကထွက်လာရဟန္တာဖြစ်ပြောင်းသူရှိမှရေးခတ်တော့ရေးဥအပြည့်ရှိတယ်သူခတ်တော့မရကြဘူးသူမျိုးပြူပါတယ်နော်တကားတဲ့နေလူစင်းကပြိတာဖြစ်ပုံကိုရေးပြောက်သွားတယ်။ဒီကတော့မရအောင်ရေးပြောက်သွားတာနော်။ပြိတာတက်ဝင်သွားတာ။တက်ပြီးပြောင်းသွားတာ။ရေးသာအေးတာမလား။အမနာမတော့ပူအောင်ဖြစ်တဲ့အားတွေများလာပြီးရေးပြောက်တယ်နော်။ဟုတ်ပေါ့နော်။အဲ့ဒါတေဘာဝုဆိုတော့အဲ့ဒီလိုဆိုရဟန်းဝတ်တာပဲ။တရားကျင့်တော်လေးလေခွေးဖမ်းတာလို့သူတက်တက်လို့ထက်တာကတက်တာထက်တာပဲပေါ်တာပေါ့။ပေါ်တော့သူ့လိုမနိုင်တော့စိတ်တိုင်းတိုင်းထွက်မယ်ဆိုတော့ပြတ်ခင်တယ်မင်းရေတဖန်းတာရေတဖန်းတာဆိုအမှန်တန်ဆိုတာနော်
အဲဒီတဲ့ရှာခိုင်းတယ်မျိုးရဲ့ရှာပြီးပုံလေးတယ်ပြီးချုပ်ခိုင်းသွားဆိုတော့ဒဲချုပ်လို့လောင်တယ်အင်းဒီကိုမလောင်တော့ပြီးတော့မှညံ့ညံ့လိုက်ရဲ့လို့ခေါ်တယ်နေရတဲ့ဆက်ပဲကြာတော့သဘောလည်းပြတယ်သူ့ရဲ့ဘိုးဘာအဖေလေးကဘိုးအဲ့မှာပြေးသွားတယ်ဘလောက်ပူလဲဆန်ဆန်ပြတယ်ဒီတိုင်တော့မိဘလေးပြတာအင်းဒီကိုမလောင်နဲ့ခင်မို့တင်လိုက်တော့ချက်ချင်းပြကြအဲ့ဒါတကယ်ကျေယူစီရှိလာပြီနော်အံ့ဝယ်လည်းမသိပဲမှန်းရှိနေတယ်တကယ်လို့အောက်မှာဝေးပြီးပြေးနေသူတွေ့ရတယ်မူရင်တအားမြင့်တယ်ဆိုလက်ခံလာပြီတကယ်ရှိနေတယ်နော်ဖျောက်ထောက်ခံနိုင်ရတယ်အဲ့တော့မင်းနဲ့သူ့ကိုယ်လည်းဖြင်းဖြင်းတွေ့တယ်အဲ့ဒီတွားရမှာဆိုတော့ဆက်တော်ဘူးနဲ့တရားကြီးမဲ့ဒီခံတော့မယ်ဆိုတော့အပြင်းထန်ကျင့်တာကျင့်တော့မှတော့အနိုင်ငံဖြစ်သွားတယ်เออเปลี่ยนนิดไม่เอาล่ะทีนี้มันมีเนี่ยเยเปี่ยวละของซูได้ปู่ก็ป่าครับเอาเลยอย่างนี้ได้มั้ยล่ะทีนี้ก็มาเลยครับเนาะยินดีอย่างนั้นลูกว่าตําโบเว้ยนี่ต่อไปนะถ้าลูกว่าตําโบขอเลยเนาะแน่สุดที่มันตําแน่ๆอยู่ซะให้พี่ก็จํามาแล้วดอลลาร์พี่แน่ๆอยู่ซะให้ไม่หมดเฉยไม่เอาครับผมนะดูเนี่ยดอลลาร์พี่ก็ตัดตัวออกนานๆน้องนี่ทุบสอบพี่ดีดูอ่ะเนาะตลอดตําโบสิได้เนาะจําลูกบอกအမြတ်ဆုံးပါလို့ပြောတာ။ဘုရားတော်မှာဒုပါအမြတ်ဆုံးနဲ့မှတ်ထားရနော်။ကောင်းပြီ။ပြီးတော့ဟာပေးလာမှာတက်နေရရန်လုံးပြည့်ခဲ့ခြေလေးကောင်းပါမလား။ဒီပြီနော်။ကောင်းပြီ။အဲ့ဒါကိုတရားဆိုခေါ်ပါလေတဲ့ဘယ်လိုခေါ်လဲ။တရားတရားဆိုရမ်းမလို့နော်။ယောသဘေယသုံးဝင်ပြည့်ရတာ။ဝေးကတရားဟာလာတာ။ဓာတ်ချိုင်ဓာတ်တော့ဒီမှာကဆောင်းနေ။မင်းတို့ဆရာပြရတိပိကတရားပဲပြည့်ရမလား။ပြည့်ရသူဆောင်းထားတဲ့ခြေပြန်ကြီးလို့သိတယ်။တတိချက်ထားတာနော်။ပြည့်ပန်းလို့ထင်တာ။ခြေပြန်ဒီကရဘရားပါတယ်မိတိုင်းကြီး။ဘယ်ဆက်မြက်နဲ့ကြောင်းရမလားမာဘယ်တော့တယ်ပြောတယ်။ဘာကြောင့်တိုက်တယ်။တတိချက်ထားတာဟိုအဲ့ဆောင်းထားတယ်ပေါ့။သိကြမှာတရားဖြစ်လာတယ်လို့။ဘယ်လိုဖြစ်ကြလဲတရားလို့သုံးတယ်နော်။ဒီဖြစ်တော့တရားတရားလို့သုံးရတယ်။အားလို့ရသေးတယ်မှာကိန်းတဲ့တတိတရားဟုတ်ပါမယ်။ဒီပြည့်တဲ့ခြေတို့ကအာမမတတ်လို့ခိမ့်နေနေလား။တတိတရားညက်ရင်အကျိုးပေးညက်။ဟုတ်ပါမယ်။တရားတတိဆိုတတိသဘောတရားကကောင်းရင်အကျိုးပေးကောင်းတာပေါ့။ဟုတ်ပါမလား။ကိုမိုက်ပြန်ထားမလဲ။အမေကိုရဲ့ခန္ဓာမှာပါတဲ့ကိုယ်ကိုဖြုံးပြီးတော့ကုန်သွားရင်တော့ဘာလဲဆောင်းသူပဲဒီ။ခုခံမှာပဲ။အဲဘယ်တော့ရောက်လဲဆိုကိုယ်မှတ်ယူတာပေါ့နော်။ဟုတ်ပါလားဒီနေ့ထားလို့ရှိရင်ကုန်သွားနိုင်တယ်နော်အားပြန်ဖြည့်ရတယ်ဆက်နေမလားစီးသွားတာတော့တိုင်းမရဘူးမဲပြီးရှာမနေနဲ့အခုလည်းရှာရင်ရှာရင်ရှိတာကုန်လိမ့်မယ်ဟုတ်ပါမလားညမက်နော်အခုလည်းရှာရင်ရှာရင်ကုန်လိမ့်မယ်နော်အဲ့နိုင်ငံကိစ္စမှာပူလို့ကြားရတာမုံတိုင်းကြောင့်တလောက်ကြီးကအများကြီးပြေးလာတာအိတ်ကျိုးမြေကိုအများကြီးရှင်တော့တင်္ဂါရီကမုံတိုင်းလာတာကြားတော့ကြားတယ်လောကတိုင်ပြီးတော့တနေ့လည်း15သိန်းပို့ရတာဒါတော့ပြန်သဘာတည်းပြီးအာရပါရရှာတာဝေလူကြီးတွေမုံလေးလေးမိနေပြီးတော့ထုတ်ပိုင်သေးနေကြတာအများကြီးသဘောနဲ့အဲ့တော့မဲရှာမနေနဲ့နော်အခုလည်းရှာနေများအထမတည်းပုံမှန်ပဲသိလိုက်မလားအဲ့တော့ကုသိုလ်တည်းဖြစ်မှန်မှန်လေးသွားရတယ်သိလိုက်ရလားရှာနေရတယ်မတင်နေတော့အထမတည်းဖြစ်တဲ့သိလိုက်ရလားညဆွမ်းအားရှိမှရလားမကြအကြောကန်းသဘောတည်းပြန်ရှာမှုဘူးဖျားရှင်ရဲ့အသွေးသားကိုနှလုံးသွင်းမှာတိတိချင်းနဲ့မလို့လေသွားတယ်ကုသိုလ်တန်ဖြစ်လာတယ်လေမလားအစွမ်းကိုကုသိုလ်ပြီးတော့ညောင်းဒီသွေးကိုပြီးတဲ့သိက္ခာလေးနဲ့အလေးဆုံးပဲတအားလင်းတယ်နော်သိမှရလေးတတ်တာသူမရှိလင်းတော့အပ်ပြီးတဲ့ဉာဏ်တော်ကြီးမှညာသိဉာဏ်လင်းတော့နော်အဲ့တော့လင်းတဲ့ပွင့်တာကိုဉာဏ်ပွင့်တာကိုဗုဒ္ဓလို့ခေါ်တာဘုရားကပွင့်ရေးဘုရားကလေပွင့်တယ်လေမလားအဲ့တော့လင်းတာပွင့်သွားတာပြောတာသိအမြအကုန်ပွင့်သွားတော့ရှေ့ကလည်းအများကြီးမြင်တယ်နှုတ်လည်းမြင်တယ်အားလုံးဖောက်နေတာအဲ့လိုမြင်တဲ့အချိန်မြကြီးကနိဗ္ဗာန်တရားကိုပေါ်မှာလေဟုတ်ပါလားအဲ့ဒါကလည်းပုံကနိဗ္ဗာန်တရားကိုသိရမှာနော်သင်တဲ့အခါကျတော့ခုမှခုအရင်တည်းကမပြီးတော့ဘူးလေဉာဏ်ညက်တယ်ဆိုရင်မြင်မှမလားသိပါဘူးတကယ်အားလို့တကယ်ကြီးအားနေဘယ်လိုမှထိုးလို့မနေဘူးလေလင်းမှမြင်မှာတကယ်အားနေလင်းမှမလားမြင်မှမလားတော့ဟုတ်တယ်နော်အဲ့တော့အားပြန်ကြည့်ရမှာပေါ့ဟ
ောက်ပေါ်လာပြင်းတဲ့ခါမှာအမြန်လို့ရတယ်နီးမကောင်းတာအကောင်းလေးနေဖို့ရှာကြည့်တော့ဖရတတ်တော်ပြည့်ရမှာတော့တောင်းလာရတယ်ပဋိကိရတက်ခဲ့ခဲ့တာဒီပြမခဲ့တဲ့အများကြီးပေါ့နော်အဲ့တတိကြီးပြောက်သွားအောင်အားမရတဲ့ဖရတတ်တော်ပြည့်ရမှာတော့တောင်းလာပြေးတယ်တယောက်ရှင်းသိရင်လည်းပြမခံဖို့ကိုတော့တောင်းလာပြေးတယ်အဲ့ဒီကိုကျန်စတဲ့ကြည့်ရတာနော်အယံမယုံရုံစတဲ့ကြည့်ရနေတာဒီဟောတယ်ဘုရိုးတာလာပြီဟောကွာတော့တုံးစစ်ပေါင်း20ရှိပြီဆယ်ဝါးတဲ့အစားဟောလာတာဒီဟောတယ်ကျန်နာဒီအတိနောက်ကြတာဘုရားရောဒီပဲတာဟောလာဆရာသမားနာမည်ကြီးမှဆိုလို့တဲ့လူတွေအဝမခံဘူးအဲ့ဒါ90ကျမဘုရားလူတွေကတာဟောပြီးသုံးနှစ်လောက်၄နှစ်လောက်ပဲရှိသေးတည်ရတာနော်ဒီနောက်ကြတာဒီဟောတယ်ကျန်နာဒါသာသောက်လေးထုတ်ပြထားရတာနော်အဲ့တော့အတွေ့အကြုံကြီးကဘုရောအများကြီးရဟောနေတယ်မှာလေလွိုင်းနဲ့အများကြီးပဲဟောနေရှိပါတယ်ဘာချိန်လေးလို့နည်းနည်းပဲခြံထားတာနော်ခြံတယ်နည်းနည်းသိမှာဟောရတာတောင်းပြီးဒီတော့ဖရဲရဲ့အတွေ့အတန်းရှင်းပြနေတယ်မတူဘူးလေရှင်းပြရအဲ့ဒီမှာပြုလို့ရှိရင်ရွှေတုံးတုံးလိုပဲခြံနေတယ်ဝိရိယကိုမှလည်းကြောက်ပေါ့နော်အဲ့ဖရဲရှင်ဒီဖရဲရှင်ကြတော့တဲ့တတ်တော်တနာတော်မျိုးဒိဋ္ဌံတစ်ခဲ့တတော်တဲ့ချမ်းမြေခဲ့တတော်တဲ့အရှင်ဒီတရှိဘုရားလို့ပြောနေတယ်။ဒါမယနာကဘုရားပြိမမဆန်သေးဘူးလို့ယူဆတယ်။တတ်လို့ယူဆတယ်နော်။ဘုရားတကူကထားပြီးခဲ့တာ။ဒီလိုလို့ရှိရင်ပွားပွားလာတယ်။ဆိုတော့လေးစွာလေးရှိစုမှာအပြင်ပွားလို့ရတယ်။အကံတမင်းမှဆိုတော့ရာစေမောတေဝီပွားရင်လည်းပွားပွားသွားလို့အင်းပွားသွားလို့ဘုရားလူတရားရရှိတယ်။ဒါရှိတယ်နော်။ဒီလိုပွားပါတယ်အမကြီးရင်းကြီးရွာကြွားသွားတယ်။အဲ့ဒီကားကိုကြာဦးမြတ်ဆိုသူရတော့မှာတက်တော့ပြင်းအေးကြီးနေတာ။ပပနာတော့တက်တော့မရှိတော့ဘူး။ပြီးတော့မိုက်တံဗျာတဲ့ဘယ်လိုမိုက်တံလဲဆိုတော့အေးပြင်းတော့တဲ့သူကတန်ဘူးထဲမှာတခြားနေရုံတက်တော့ပြင်းထဲလိုက်တာ။ပြီးတော့နေမြောင်းမြောက်အိတ်တဲ့ကလေးကိုထိုးထားမိတာ။အဲ့လိုပုံရှိဟုတ်။အဖေါ်တန်ဘောတာတန်ဘူးမှာအပေါက်ရှာတာမတွေ့ဘူး။ပြင်းမှာလည်းအပေါက်မရှိဘူး။တက်တော့ကိုးသူတော်မှာလည်းအပေါင်းကြီးပဲသက်သွားနေဆိုတော့အောင်းစရာဖြစ်နေတာ။ဟောဒါအစိမ့်ကြီးဆိုတာတန်တဲ့တည်းလေနော်။ညကြတော့ဗျာတဲ့သေးကျော်ခုနကစီကြံပိတ်အကတူလို့ပွဲရည်ပြင်းပေါ့နော်။ဒီလိုဝယ်ပြင်းတော့ပြီးတော့အဲ့မှာဘုံလုံးကွာလေးပွားခဲ့ငါးတက်ဆန်းဆန်းကြီးကပြောက်ကြည့်ရိုးပြီးတော့တက်ရှိဖျားတော့အောက်နေပြီးတော့မှအနေနဲ့ပိတ်ထားတာနော်။ကျွန်တော်များဖျားဒီလိုတော့တနာတိပြန်ကြပေးပါလို့မျိုးလေးပဲလျှောက်တာ။မနေ့ကျတော့ခုလိုပြန်ရောက်ပေါက်လည်းမရှိပဲနဲ့အဲ့တော့ဘုန်းကြီးကသိတာဩတကယ်ရှိပါလားလို့ကြုံရတော့တကယ်ရှိတယ်နော်တက်တော့တက်ရှိဖရားလို့မှတ်တယ်လေနော်တက်လို့အများကြီးလို့ဆိုတော့မယုံကြဘူးပွားနေတယ်ဟုတ်ပါရဲ့လားတော့ယုံကြည်ရမယ်နော်အဲ့တော့မှတ်တက်တော်လေးကိုရှိနေတယ်သိနေရလားအဲတက်တော်ရဲ့ဒီတိုင်းရှိကြီးကဆက်ကြောင်တာတောင်းစီပြန်ပြီးဆိုပြန်တယ်ဆိုတော့သင်္ကန်းရကြတာမနားမလဲဘူးနော်အမှန်တကယ်ဟုတ်ကဲမေဒီမေဒီနာမှာဘလုံးဝဲကြီးရုပ်ရှင်ကြီးတီဗီနိုင်ကြီးရှိမနေဘူးလားရှိတယ်နော်တော့ဗောဓမြန်မာတန်လို့ရှိတယ်လည်းဒီထဲမှာရှိမနေဘူးလားသတ်သမီးရဆက်နေခါတော့ပေါ်မနေဘူးလားရှိနေအဲ့တည်းရှိနေတော့ဗောနားဖရဲရဲ့တိုင်းတကူရှိနေတာအမှန်တတော်ရဲ့အချိန်မှာရှိတယ်ဒီရှင်တော်ဖရဲမှာသူဖရဲလေးသူတတော်ရှိတယ်မလားအောင်လည်းကျေပြောလို့ရတယ်။ဟိုကဘုရားမခိုင်းစီရတယ်ဘုံကအဲဒီပြီးခဲ့လို့နော်။ပြေကြုံရပြောရအောင်။ပြေကြုံပြားနိုင်ရလို့ရှိရင်တို့အောင်တန်းပညာသုံးလို့မရဘူး။လက်အောင်။ဘုရားရဲ့အချိန်ကရောက်။အောင်တန်းပညာသုံးလို့မရတော့ဘူးကြီးလေ။ဝန်ခံရတယ်။ဒါကအောက်ဆုံးများတဲ့ဘုံကိုဘုရားမမြင်ရဘူး။နေခဲ့တော့ဟဲ့တာမယ်နော်။နားမြတဲ့ဘုံကိုနားရတားရပြီးလည်းပြီးတော့ဘုရားကြီးမမြင်တော့ဒီခေတ်မှာမရှိတာ။အဲဒီကကိုယ်ကြီးပဲ။ကလေးရယ်နော်အဲ့တော့ဘုရားရဲ့အချိန်ဝန်တိုင်းလည်းရှိတာကိုလူကြီးရမယ်လိုက်တဲ့အောင်ထားရမယ်နော်ဘုရားကိုအီးပြီးတော့ပုံပေါ်ပြီးတော့ဒီရဲ့ချစ်လာမှာအီယုံမှာယူဝင်လာကျရင်ထားတယ်ဒီမှာကျရင်စိတ်နဲ့ထားလိုက်မယ်အဲ့တော့ညမှာပြီးပြီဆိုပြကျင်းနေစီနဲ့ခရော့ရင်လည်းပဲပုံခရာတိကြတယ်နော်တစ်လုံးသင်းခေါ်တယ်ပြည့်ရမြင်တာဒီကမဟုတ်ဘူးဒီကမှာနော်ဘုရားတရှိဘုရားမြင်တော်လဲတယ်ကိုယ်ကတွင်းညာတွင်းနေမသိဘုရားဖူးတယ်မဟုတ်ဘူးလေနာအဖျားကိုသိကဘောပြီးတကယ်တက်ဝင်လာကျင်းစီဘောပြီးနှလုံးသွင်းတော့မှပြည့်ဝင်လာတကယ်ဖျားဖူးလားစစ်တောင်းဖျားလားတက်တော့ဖြစ်ဖြစ်ရုပ်ပေါ်တော့ဖြစ်ဖြစ်တက်ရှိဖျားလို့တွေးပြီးရင်း
တတိယဘုရားကိုပူဇော်လိုပါလေလို့ဘုရားအမိရှိတယ်ပြီးတာတော့ဘောနာထောင်နှမ်းလည်းမနှလုံးလေးကြီးပြီးတာကျမ်းမလားပြန်တော့ပြောကြရမယ်နော်ကဲမိနစ်နဲ့ဆက်လိုက်ပါကြာမှာတော့เนาะဆန္ဒမစောရတယ်เนาะအေးစီစီလုံးနေရအောင်ဒီဖြာရင်ရုပ်ပွားတော်ယူနေတယ်ဘုလိုကြီးယူရညတော်ပင်ရဌာနရုပ်ပွားတော်ကြီးယူတဲ့ကံမှာဒီဘာသာနဲ့တခိဘုရားလိုအောင်မိတဲ့ရှင်တဲ့ဘုရားရှင်ရဲ့သဘောကြီးမားတဲ့အဖြစ်ညွှန်ကြားတော်တဲ့အဖြစ်ကိုတဲ့ပြန်ပြီးတော့အောင်မိလို့ပြရပါလေ။တုံးခဲ့တဲ့လေးစဉ်ရှင်တဲ့ကမ္ဘာတည်းကိုပြန်အောင်မိရအောင်လို့ဒီမိတ္တဘုရားရှင်ရဲ့ခြေတော်ရင်းမှာတဲ့သူ့မိတ္တရဲ့ဒီဘဝနဲ့လျှောက်မောင်းပြီးတော့ကန်ဒီဘက်ရှင်ရဲ့အခြေထိုးချိန်တွေအရင်မြည်ကြီးပြီးသိမ့်မှန်ယူမယ်ဆိုရင်တရားတဲ့အနေနဲ့ခန္ဓာကသိမ့်နိုင်ပါလေလို့ဆိုတော့ဘုရားဝင်ပါတတ်ပါလေတနာကံပူရာကြောင့်ချိန်ကာလလေးတင်ရှင်နဲ့ဘလောက်လဲဆက်ဆက်နေရတာတတင်းစီရတင်းနာမှာတုံညာအလုံးမဘလောက်လဲတရားပြလားကဘာလားအပါရောလေးစုအကြီးမှာဆက်ဆက်တိတ်ရှိပါသေးတယ်အဲ့ကာလမှာလောင်းလို့ရည်ဒီနှလုံးသွင်းတဲ့အခါမှာဘယ်နဲ့လို့ရအောင်ပြောသိတဲ့ကြအောင်အောက်ရောက်ပြီလားပြောတဲ့ပီတိကိုပဲသူ့ကောင်းရင်ဟာဖြစ်ရတာသူအဲ့လေဆိုရင်တဲ့ခုနဲ့ဖြတ်ပြီးထားပြီလားဟုတ်သားကြီးကသာသမီးသမီးမယားအင်္ဂါကြီးရဲ့အသက်သာပြီးသူဖြတ်ပြီးပြောတဲ့စာအုပ်ကိုပဲခေါ်လုပ်ခဲ့ပါလေနောက်ဆုံးပြည့်လက္ခဏာတော့သုံးတယ်နဲ့နှစ်ပါးပြည့်စုံလို့မဖျားဖြစ်ပါလေဘုရားရှင်မိန့်တော်မူတဲ့တမိုင်းကြီးဘုရားရှင်တော်ပုံမင်းကြည့်လိုက်တော့မိမိအသက်ကိုပြည့်စုံနိုင်မယ်လို့လည်းပဲအသက်ကိုရှိတဲ့သာသမီကိုပြည့်စုံပြီးတော့မှအဘိနေရတဲ့ပီတိကိုသူတော်ရတာခက်တယ်လို့သိရပါတယ်။နောက်ဆုံးပါဠိပြည့်သွားတဲ့ဘုရားနောက်ဆုံးဒီဘုရားဘုဒ္ဓံသာဇတ်တော်ကြီးတဲ့အလုံးကြောင်းပါတယ်နော်။အဲ့မှာသာသမီတွေအခမ်းမှာပဲပါဠိပြည့်သွားတာအဲ့ဒါလေးတည်ပြီးတဲ့နောက်သုတ္တရာဘုရားစောက်တော့တာနော်သုတ္တရာဘုရားကြီးကအသက်980ဝန်းကျင်နဲ့အကျွေးနဲ့တိန်ထားတဲ့ဇနီးတဲ့အမိတာဘုရားရှိပါတယ်အပြူရှင်ပါလေအဲတရားကြီးဝိုင်းဆောင်လို့တဲ့ကျိုးကြီးမှပေါင်းတော့မယ်လို့သူကလည်းကလေးအသာနေပါလေဒီလိုဒီမျိုးတော့ကြောက်ကြောက်စောက်စောက်တာကြောင့်မနက်ပြုံးနေရတာသူကမှအမတ်အေးညံ့နေရတယ်မနက်ပူလောင်ရသည်တဲ့ဒါအတကြီးတော့ဘယ်ရမဟုတ်တဲ့ပတ်တန်လည်းမရတော့ကျော်မရချင်လို့ရမှာလေလို့မျိုးတော့ပတ်တန်ကလည်းမိတဲ့တမိနဲ့စားလို့လူထန်ကြီးလို့ခိုင်းတော့တာဒေလန်ခိုင်းတာလည်းတဲ့လို့လို့လေဒီမှာဒီနဲ့ပူလို့တရားကျစပထုလို့ပတ်တာတဲ့တရားလည်းပါလိပြအောင်လို့ပြောင်းရအောင်တရားတွန်းပို့ပေးရတာလောင်းလို့ရတယ်စိတ်ပြီးတော့သူမိလို့တော့မှအင်းချမ်းလို့တော့မှရောက်တဲ့အချိန်ပဲအင်းချင်းတွေတွေ့တဲ့အခါကျမှပဲခေမင်းကြီးသူမှမနာပူလောင်နေပါတယ်ခေမင်းရဲ့သမီးနဲ့သာမှုနဲ့ကျိုးတဲ့နဲ့သူပါလို့တောင်းတော့တာပဲအော်ဒီလိုနေအဖေရစုပြည့်ပြီလို့ပြည့်တော်မူလိုက်တယ်တောင်းနာကသမိနဲ့သာပြုလို့ကိုယ်တို့လောက်ရင်မင်းနာကဒီကနေ့ဘုရားကြီးပြည့်ပြီဒါလည်းကွက်လက်သိပြီနော်ကြားပါကိန်းနဲ့တက်ဒီနဲ့တန်မြန်ယူရတာတစ်ဖက်သားနှလုံးအယောင်ပြောင်းဖန်ပြီးပြည်လို့ဟာထပ်ပြီးပြောတဲ့နေရာမှာတဲ့ကိုယ်မနာမြင်လို့တဲ့အရာကိုပြေဆိုပြီးတော့မှထပ်သားကထပ်ပြီးပြောနေခဲ့တော့ဒီကလေးပြည့်အရှိန်ကြီးစာလာလေအဲ့စာကိုပြည့်တဲ့စိတ်ကြီးလိုရစုပြီးပြီတာဖကြနော်ဘုရားသူတဲ့ရှင်တို့အောင်မြင်တို့စိတ်တိုင်းနဲ့ပြည့်ရှင်ရဲ့မှတ်ပါနော်စေတနာဘုဒ္ဓဝါရဲသက္ကတာဘုရားထာရလေကိုအမျက်နှလုံးအရာနဲ့
လူလူသားနဲ့ကြိုက်ပြီဆိုရင်ခွင့်ရအောင်မယ်။ဒါပြေဆုံးပြီးတော့တကယ်သာပြောတဲ့ပြီးပြီးတော့ခေါ်လို့ပါ။အိတ်ဆန်းကခုမှကြိတ်ပြီဆိုရင်အောင်ပြီလို့ပြောကြတာနော်။မပြောတဲ့အချိန်စိတ်ထဲကျဖြစ်ပါပြီလို့မှတ်တမ်းကြပါ။လူမဲလို့မှတ်တာအရာပြောဆိုနေလို့မှပဲကလေးချက်ကကြားသွားပါလေတဲ့။အမေကလည်းပြန်မလာပြီးတော့ကြောက်လို့ပုံနာလည်းရုပ်ဆိုးကြီးပြောဖြစ်ပါမယ်ဆိုတော့ဘောမပြောင်းပုံရတာပဲခမ်းမင်းကြီးတမီးတရားငန်းနေခန့်သားရကိုနဲ့ကံလို့ဆိုတော့ပြေးလာဆောင်တဲ့ရေကြီးဆိုတော့မလုံးမလဲနဲ့ပုံရမရှိတော့ရေကန်နဲ့စီကျန်လိုက်ပြီးတော့အိုးပြီးပုံရချတယ်တောင်းလို့လုပ်ပါပဲလောင်းတော်ကြီးကရှီယန်ခန့်တော့တည်ပြီးရေကန်မနှက်မကန့်ရဲပြီးတော့ပုံတော့အားလို့အတွက်မရှိခဲ့တာသာသာလေးခမဲရံပါရမီကိုဖြည့်ပါဆိုရဲ။အားရင်းပြီးတော့တက်ပြီးတဲ့ဉာဏ်တော်ရရင်ဖြစ်ဘုန်းကြီးတော်ဝင်မှာတက်တော်အားလုံးကိုအပေးရလို့နိဗ္ဗာန်ရအောင်တဲ့။တန်ပြဒီကဲရပါလိမ့်မယ်။သာသာလေးမှာနိဗ္ဗာန်ရအောင်ပုဗ္ဗံမယ်။ခရီးသေးတယ်။ဆွေရံကိုပြီးတော့တက်လာရတယ်။ညာပဲခြေဘောကလည်းဘုရားဒီဘုရင်နဲ့ကတော့နေရှာလေ။ကျမလေးရောလို့ပြီးတော့သက်တော်တွေကကြောက်တတ်ပါတယ်ကျမတို့လို့ပုံမင်းလေးဖြေချပါတယ်ထဲတော့မထည့်ကျင်တော့ဘူးခွာရတယ်နည်းဒီမိလေးကနာစီကျမတို့ရဲ့သားလေးမျိုးဖြေပါခွဲအားကြီးပြီးတော့တက်ပြီးတဲ့ရေတော့ရရင်ဖြစ်သက်တော်အားလို့ကိုယ်တော့ပုံပါရင်တော့ကျမရဲ့နေပန်းရအောင်လမ်းမကြီးပြဒီကရမာလေးပဲသမီးလေးကိုလည်းနေပါရောက်ပူပါမယ်လို့ခရီးပြေးရှာတယ်။သမီးလေးကိုပြန်လာရပါပြီ။တည့်တည့်ပဲရှင်ဘောတို့ကိုသူရင်းနဲ့ဆော့နေရှာတယ်။အလောင်းတော်ကြီးလည်းပဲပုထုရှင်ဖြစ်သွားကြောင်းအခန်းသားနေမှာဘူးတဲ့ကလေးညောင်ကျော်ကိုပြေးချရှာပါတယ်။ပြီးတော့မှခြေပြတ်နေတယ်ပြီးတော့ပုံသားလည်းခတ်ပြီးတဲ့။ဇာတိသမီးနဲ့သားမချစ်လို့မဟုတ်ပါဘူး။ကျွန်တော်ဒီမှာအတက်လိုချက်တာပါဆိုတော့တက်တာအားလို့ကတိနေနေရှိတော့တက်ဒီတဲ့ဉာဏ်တော်ကြီးစမ်းအာယူလို့ခြင်းလို့ဉာဏ်တော်လို့ဒီမှာပါစဉ်းစားကြပါဖိတံဘောင်ကြည့်တယ်လေတက်တာအားလို့ဟာတကယ်ထားတယ်ကြီးပဲပိုင်ရမရှိကတိနေရှိတဲ့စိတ်စွမ်းအားလည်းပဲဇလုံးပေးတဲ့ကုသိုလ်ပီတိတွေမှာရမှာဘူးအဲ့ဒါတော့အရာကိုစွန့်ပြီးတော့မှာ။ဒါကလည်းပြောတဲ့ပီတိကိုထဲတိုင်းမှာဒီစာရမယ်ဆိုတည်တော့ကြောင့်တဲ့။အများကြီးရုံလုံးလုံးတော့ခုနဖြစ်ပါလေ။ဟိုဒီလိုညပါတော့မေတ္တာကဘလောက်ကြီးတယ်လေပြီးတော့ပြည့်ကြပါ။ဘုရားကဝန္တာရလူဘုရားပြောတာထပ်ပြီးပြောတဲ့ပီတိကိုရတော့မှာတဲ့။ဘုရားရှင်ကရေစိတ်ချတဲ့အခါမှာတော့မည်ဆုံးတည်းတုံ့လုပ်ပါလေဒီကအရှင်ကြောင့်လို့လူတဲ့ကနေသွားတော့ကိုပြောရပါလေအလိုအောင်တဲ့ခါမှာအရှင်မြတ်ကြီးဒီကျောင်းတင်တဲ့ကြီးကြောက်ပြန်မှာကျောင်းသူတို့ကမှန်လို့လေကျန်နေပါလေပုံနာလူတဲ့ပန်းရောဝေရုံးနဲ့လက်တပည့်ကြီးကိုပူးစီပါလေသဇနိုင်ရှိရထားပြီးတော့ဒီကိန်းကိုရိုက်ခေါ်သွားတယ်ဆိုစေသာကြီးတော့အလုံးစုံကြားမြန်ပါလေဘလန်မကကြာတာအနည်းငယ်များမှာပုံစံကြီးလိမ့်ကြပါလို့ပြေပါပါတယ်။ဘောင်းသားမြန်ငွေလေးတွေချုပ်ပြန်ပြေးလာကြပါလေ။ဆောင်းတော်တစ်ဆက်တစ်ဖက်တစ်ချက်ကျောက်တုံးပြီးတစ်ဖက်ချက်မှာထိုင်ပြီးတော့ပေါင်းလုပ်ကန်တစ်ခါနဲ့ပြန်နမလေးရေးရွှဲကျောက်တုံးလိုသူတို့ရေးတဲ့ပထဲကိုရောက်လို့ပြောရပါလေရှောက်ကြပါလေ။သောလျံပါရင်ပြတ်မှန်ဆိုရင်ဒီခံနေရှာတယ်။ထေပုံနာဒီညနာနာမြေတော်သားတော်ကလျှောက်ပါနေတယ်ခမေတော်ကြီးရဲ့တောင်းထဲထဲမှာညီမလေးငယ်လေးတို့ပါနေတဲ့ဆက်လျှောက်ပါတယ်။မရပါဘူးပုံနာဆဲကိုလေးပေါ်မှခေါ်လာတယ်ရေ။ခြေသားကိုတဲ့ထိုးချိန်တို့ကဗျာဗျာအလောင်းတော်ကြီးရဲ့နှလုံးအေးတဲ့အေးတယ်မထင်ပါနဲ့တဲ့။အမနာပူရှာပါတယ်လာပူလည်းနေရင်ဖြစ်တန်အေးကျိုးတဲ့ပပဲပူရင်ကိုပြည့်ထည့်ကျိုးတဲ့အံပြေကျဲလူပူနာဝတတိကျဲလူအဲ့အပူရှင်ပူသူလူစလုံးရံပူတယ်
မိဟုလို့ဖြစ်လာတယ်။ဒီလိုကစိတ်ပြတဲ့မိရာနဲ့ပဲဖြူမကြမ်းနဲ့တွေးနေကြတာ။ဘာလို့ကြတာလဲ။ဘလောက်ခံစားနေမှန်းကြီးကြတာ။အဲ့လောက်ပူလောင်တော်ရှိနေကြီးဟာဘလို့ကြော်လာနေလေလို့ကြီးလိုက်တော့။ဟိုးရှိရှိဘုရားရှင်ကိုယ်တော်ကြီးတို့ရဲ့ဣဒ္ဓံဤမပုံသလုံးတွေ့တာလားစိတ်ကပြတ်ကျစားတာပါ။အော်ဘုရားဆိုတာသာသမီးလေးတစုအတွက်နဲ့ကြီးမြောင်းနေမြတ်တာလေးနဲ့ဘုရားရင်တော်မဟုတ်ပါဘူးလို့ပြောတော်မူရဲ့သေနာကြပါနော်ကိုရည်နဲ့သိချင်ကြည့်ကြပါမိသားစုတစုအတွက်နဲ့ကြီးမြောင်းနေမြတ်တာလေးနဲ့ဘုရားရင်တော်မဟုတ်ပါဘူးလို့ကြာရလေးတစ်ခုမြို့တိုက်လေးတစ်ခုကဘာလေးတစ်ခုတို့နဲ့ကြီးမြောင်းနေမြတ်တာနဲ့ဘုရားရင်ကြတာမဟုတ်ပါဘူးတဲ့ရောင်းလာတခုဆိုနေပဲပိဋကရှိကိုကျင်းနေခေါ်ပါလေပိဋကလုံးဝမရှိအီမားတဲ့မေတ္တာနဲ့ကုဏအပိမန္နအတိုင်းလို့တတ္တဝအနန္တအာလို့တကယ်ဖြစ်တယ်မေတ္တာကြီးမားမားနေကဲတဲ့မျိုးပါရမီဖြည့်တာဘုရားရင်းညာလာပဲလို့ပြီးရောလိုက်တော့မှကုဏအပူဟာငြိမ်းပါပါလေတောင်းပြီးဒီကြောင့်ယူပါတော့ဖူးကြပါပိဋကတ်ကြီးမလို့တရားရှင်ပြောတဲ့ကြီးဟာ35ပါမနေမနာဘုလိုလက်မနေတရားဒီကဲတဲ့အပြင်ခန္ဓာကသေဝတာကူတောင်းထိတ်ထန်ပြီးတော့ထတ်တော်ပြည့်ထားခဲ့ပါလေထတ်တော်ဒီကဘုရားရှင်ကိုယ်စားသိရှိဘုရားပါပဲတတိယဉာဏ်ပါထတ်တော်ဒီလိုက်ဆိုကြနော်ထတ်တော်ထေရှာထတ်တော်ထေရှာခေနာမြတ်ဘုရားသေတော်မြတ်ဘုရားYeah.
เห็นมั้ยเอ็งได้มั้ยเนาะဒီမှာနှစ်ပါးရှိနေတယ်နော်ဖေးပေါင်းပါနေတယ်တဲ့ရဲ့နှစ်ခုနဲ့ခြေဟိုးချီပြီးရိုးရိုးကတော့ကြပါမိကြီးမယ်နော်တေမတော့ရင်မကြပါဘူးလားမကြပါဘူးဟုတ်ကဲ့ဒီကိစ္စရှင်းပြမှုဘူးတန်ဖိုးကြီးတယ်နော်ဘယ်တော့မှမင်းနဲ့ပြမနဲ့ဒီအမနဲ့ကြီးလို့ကြတယ်ချစ်ကြတာခမိကအမျိုးသေးတဲ့နှစ်ခုနဲ့ခြေဟိုးချီပြီးတော့ပြီးမှအိတ်ကြရမယ်နော်ဘယ်လိုလဲလည်းလည်းတော့တွားရတယ်လို့ပြောကြပါကြည်ရလေးလည်းတောင်းထားကြပါခွင့်မနာလို့မိကမရှိတော့ရေဓာတ်ပုံပုံကြီးချေရတယ်ဘုရားကမှခုံးနဲ့တတထားဘယ်ဒီမိတိပူဇော်လို့ရပါလေဆရာလို့ရှိရင်မနောအတိတာပဲနော်တက်စီချေကြလို့အာဝယူပြီးတော့ဟာဘုရားနဲ့မိကနှစ်ပန်းခြေဖို့ထိတိနေတူအာဝယူပြီးဆရာပြီးလာအိတ်ကြပါနော်ဒီတကအကောင်းပြောတဲ့လာလာလေးနဲ့လို့ပြန်ကြပါအဲဒါဖရာရီတော်တို့ဒီဖရာရီတော်တို့ဒီတဏ္ဍာတဏ္ဍာသမ္မာသာယေသမ္မာသာယေဣတံအာဣတံအာဘုံကြီးစုဘုံကြီးစုဒီမယကုံတော်ဒီမယကုံတော်နေမာစီယံနေမာစီယံဘုရားပြ၍ဘုရားပြ၍သုမတ်ပေရတော်သုမတ်ပေရတော်ဖရာတမန်တို့ဤဖရာတမန်တို့ဤI'm not afraid to die.
ရှင်မြတ်စွာဘုရားရှင်ဟောကြားတော်မူအပ်သောဟောကြားတော်မူအပ်သောသစ္စာလေးပါးသစ္စာလေးပါးယတိယကိုယတိယကိုသောင်းသာသောင်းသာသိမြင်နိုင်၍သိမြင်နိုင်၍ဘန္တုနိဗ္ဗာန်ကိုသံဝေနိုင်သောကိုသံဝေနိုင်သောကိုသိရမရည်လားသိရပါစေလားသစ္စာဖရာသစ္စာဖရာမှားတာရမှာလားအာပါ
ရှိရမယ်နော်ဒီကဲတဲ့ဘုရားကြီးဟောကြားဆုံးမတယ်ဘုရားတိုင်တော်ကောင်းနားလည်းတရားမိမိဘဝတို့တဲ့အောင်မြောက်ချမ်းသာအောင်ဆောက်ကြောင်းတရားပါစေနော်ဆိုသုရဘုကောသုံးလုံးဘုကောပြည့်စုံကြပါချမ်းသာတဲ့အပြင်မိညာကိုညာမဆောင်တဲ့တရားခန္ဓာတဘုဖြစ်ခန္ဓာနဲ့တည်ငြိမ်ကြပါစေ။